ဟုတ်ကဲ့သုံးခုနော်တဘူရလာဆုံးသတ္တယနေ့ညမလမြိုင်မှုမောင်ကံရ၌ဓမ္မပူဇာဖြစ်ဖြစ်ဟောကြားအပ်သောသာလာယနာဝကတန်ရုပ်ပါဠိတော်စိတ်တတန်ရုပ်၌လာရှိသောဂိလာဏဒဒနာတုတ်တံတရားဈေတနာတော်ဒီတုတ်တံကတော့နာမည်ကျော်ဖြစ်တဲ့ဇယကကြီးကျောင်းဇယကကြီးစိတ်ဓာတ်သူကျွယ်အကြောင်းပြုပြီးဖြစ်ပေါ်လာတဲ့သုတ်တန်တစ်ခုဖြစ်ပါတယ်ဘုသုတ်ဓမ္မကုမနာမိမကြဖြစ်ရှေဥစွာယရဏသုတ်ဓမ္မဘုရားရှင်ဟောကြားထားတော်မူတဲ့ຫນွေລະບွဲ့ກາຖາລີ້ຊິດຽນີດັນປິຈີຈາຈາဝဏပကုံမေယထဘုဒ္ဓိတက်ပြီဒီမနာမသိပထမသမိဂိမေတထုပမံဓမ္မဝရံအတိတေဟိနိဗ္ဗာနဂามိပရမဟိတာယဣဒံမိဗုဒ္ဓေရတနာပဏိတာဣတိနာတိစေနာသူဟုတိဟောတုဂိမနံနွေလတို့ဤပထမသမိဂိမေရှေဥအသနွေတာဖြစ်သောမာတိသိကရမာတာတကုလ၌ဘုဒ္ဓိတက်ကြီးပင်လုံးကျော်ပွင့်တော်ဖြစ်ဖြားဆုံးရှိသောဝဏပကုံဘေတော်ဥဒ္ဓိသတိရိဘောယထအတရင်ရှိလာပြီတကဲ့သို့တတုပမံအနတရာပန်းဆုံးစွာဖြင့်ဝိသပြံပြောထိုးတော်ဥဒ္ဓိယံဘုံပမာရှိသောနိဗ္ဗာနဂามိအကြီးဓမ္မညနိဗ္ဗာန်သို့ဧကံထုတ်လျှောက်ရောက်ချင်းဤအကြောင်းဖြစ်သောဓမ္မဝရံသုံးပုံပြည့်တကတရားများကျေနာတော်ကိုပရမဟိတယလုဏပြမသတ္တဝါတို့ဤနိဗ္ဗာန်တတိဟုသောအမြတ်ဆုံးအကျိုးစီပါချမ်းသာအလို့ဟာအတိတိကရုဏာရှိသောမေတ္တာထား၍ဟောကြားတော်မူအပ်ခဲ့လေပြီ။ဟုတ်၏သုံးလောကထွန်းထန်းရှင်တော်များပြား၌ဤဓမ္မိရတနာဤမြတ်နုဘွေရာယရဏအဖြစ်တိသာဘွေအကြောင်းနှစ်သက်ဘွေဂုဏအပေါင်းစီလီပဏိတန်ထုမြတ်တော်မူလာပါပေ၏။ဣတိနာသစ္စေနာဝတိမင်္ဂလာဤသစ္စာစကားကြောင့်ဒုမကံသင်တရားနာပရိသအပေါင်းသူတော်ကောင်းတို့အားပါဏိနာအပေါင်းများစွာသတ္တဝါတို့အားသူတိပေယံကုန်ခြင်းချမ်းသာအမြခြင်းသည်ဟောတုမောက္ခမတွေဖြစ်ပါစေတည်းနွေလာအခပင်လုံးကျွတ်ပွင့်ကြီးအဖေပြားဆုံးရှိတဲ့တောဥကြီးအတရင်ရှိတဲ့လို့ဘုရင်တို့ဘုရားဟောဒေသနာပရိကသုံးမုံဆိုတဲ့တောဥကြီးမှလည်းအနဲ့တရာခေါ်တဲ့ပန်းကြီးဖြင့်ဝိဇာပြန်ပြောပြီးအလွန်ကြက်တည်လူရှိတောပရိကသုံးရတရားများဒေသနာတော်ကိုဘုရားရှင်သည်ကျွတ်ထိုက်သလူဝိနည်းတ attva တို့ရဲ့လုဏမြတ်မတ attva တို့ရဲ့နိဗ္ဗာန်တက်လို့ခေါ်ဆိုအပ်တဲ့အမြတ်ဆုံးအကျိုးစီးပွားချမ်းသာအလုံးမှာဟောကြားထားတော်မူခဲ့ခြင်းဖြစ်ပါတယ်နော်ဒီမှန်ကန်တဲ့သစ္စာစကားကြောင့်သင်သတ္တဝါအပေါင်းတို့ဝိသာလီပြည်သူပြည်သားအမှုရှင်ကြီးတဲ့တရားအပေါင်းတို့ပြည်ဟံကုန်ကင်းချမ်းသာအမြခြင်းဖြစ်ပါစေဆိုပြီးတော့သစ္စာပြုတဲ့ခါထာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဘုရားရှင်ရဲ့ပိဋကသုံးပုံဟောပိဋကသုံးပုံ၌လာကြည့်တဲ့တရားဒေနာတော်တွေသည်လူနာမြမသတ္တဝါတို့ရဲ့နိဗ္ဗာန်တတိဟုသောအမြဆုံးအကျိုးစီးပါချမ်းသာအတွက်ဥတည်ပြီးဘုရားရှင်ဟောကြားထားတော်မူတယ်လို့ဒီလိုတော့ယုံကြည်ထားဖို့လိုပါတယ်နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်နေရကဒီညစိတ်ဓာတ်တန်ရုပ်၌လာရှိတဲ့ကိလနာဒဒနာသုတ်တံကိုကြည်တယ်ပြီးတော့နာမည်ကြောင့်ဖြစ်တဲ့စိတ်ဓာတ်သူကျွဲကြောင်းဒါယကကြီးအကြောင်းကိုဟောဖို့ဘုန်းကြီးရွေးချယ်ထားပါတယ်ဒီနေ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လည်းစိတ်ဓာတ်သူကျွဲကြောင်းဒါယကကြီးကိုအတုလိုက်ပြီးကျင့်ကြံကြောကဘောများအထောက်နိုင်ကြပါစေဒီလိုမေတ္တာစေနာရှိထားပြီးတော့ဒီသုတ်တံကိုရွေးချယ်ပြီးဟောကြတော်မူခြင်းဖြစ်ပါတယ်နော်ဒီနာခောပဏ္ဍတမယေနစိတောကပတိအဘာတိကိုဟောဒီဒုက္ခိတောဘာလကိလနောဒီနာခောပဏ္ဍတမယေနထောခ၌ကစိတောကပတိစိတ္တသူကျွဲကြောင်းတယကာရှိသည်အဘာတိကိုကျင်နာခံခဲ့နှိမ့်ဆက်ပြင်းစည်းအသောအနာယောဂရှိသည်ဖြစ်ပေဒုက္ခိတောဖြစ်သောကိုသိရခြင်းရှိသည်ပ
ဘာလာကီလာနောအပြစ်အထမကြမ္မမဖြစ်လျက်ဒီဒီဟောဒီဖြစ်ပေ၏စိတ်ဓာတ်လူတွေအကြောင်းတရားကဒီတစ်ချိန်မှာတရားညောင်ဆုံးဆောင်ဆက်တဲ့အချိန်ပေါ့အနာယောဂတွေကအပြင်းတန်းဖြစ်ဆက်နေပြီမရဏတိကဝရဏလို့ခေါ်ဆိုအပ်တဲ့တည်ခြင်းလည်းအဆုံးပန်းချရှိတဲ့ယောဂဝရဏတိကဆက်ရောက်လာပြီးဖြစ်တယ်။ဒီလိုတရားညောင်ဆုံးဆောင်ဆက်ရမယ်အချိန်ခံပြုသည်ဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်လည်းဒီနေ့အနည်းနဲ့အများမချွတ်အေကံတွေ့ကြရမှာဖြစ်တယ်။အဲဒီလိုတရားညောင်ဆုံးဆောင်ဆက်တဲ့အချိန်ခံမျိုးမှာမိမိတို့အတွက်ဘာရမီအကုသိုလ်အရှိတည်းစိတ်ချလက်ချအကုဝရတရားကောင်းရင်ငါတို့မရှိထားပြီလားပြန်ပြီးဆန့်စစ်ဖို့လိုပါတယ်နော်အဲဒီလိုစိတ်ဓာတ်လူတွေကြောင့်တရားကြီးကတရားညောင်ဆုံးဆောင်ဆက်နေတဲ့အချိန်ခါမှာဖြစ်လာလဲအထာကောအာရမဒေဝတဝနအာရမဒေဝတရုခဒေဝတဝနဒေဝတာဩဇတိတိနာဝနာပတိသူအတိဝထဒေဝတာသင်္ကမ္မသမာကမ္မစိတ်တံကပတိဣဒ္ဓဒောဆုံးပဏိတေဟိကပတိအနာဂတဗဒနာရသအတံဆက်ကဝတိတိအထာခောထောက၌အာရမဒေဝတာအယံဆောင်တတ်တို့သည်ရုခဒေဝတာသဖြင့်ဆောင်တတ်တို့သည်ဝနဒေဝတာတောဆုံးတတ်တို့သည်ဩဇတိတိနာဝနာပတိသူအတိဝထဒေဝတာသေပင်မြင်ပင်တောသောသဖြင့်တို့၌သို့အွေနေထိုင်ကြကုန်သောနတ်တို့သည်မင်္ဂမသမဂမပေါင်းစုကြကုန်၍စိတ်တံကမတိစိတ်တံသူတွဲကြောင်းထာယကရှိသောဣဒ္ဓဝေသနဤစကားကိုအောဆုံးပြောဆိုကြလေကုန်၏အယံသောနတ်သည်သေပင်သောနတ်သည်တောသောနတ်သည်သေပင်နှင့်မြင်ပင်နှင့်တောသောသေပင်နှင့်မှသို့အွေနေထိုင်တဲ့နတ်အပေါင်း၏သူဝေးပြီးတော့စိတ်ဓာတ်သူကျဲကြောင်းတရားကတိခံလာပြီးတော့ပြောကြတယ်ဘယ်လိုပြောလဲပဏိတေဟိကပတိအနာဂတမတ္တနရသအတံသက္ကဝတိတိကပတိကြောင်းတရားကတိအနာဂတမတ္တနနောအနာဂတကာလ၌ရသသက္ကဝတိသေကြပရိမင်းကြီးသည်အတံဖြစ်ရတော်၏ဣတိဤသောစိတ်ဓာတ်စိတ်ကိုပဏိတေဟိကြောင်းတလိုက်သမ်းပါကြောင်းတရားကစိတ်ဓာတ်သူကြွယ်တရားကဒီနောင်အနာဂတ်ကာလ၌စေညဝရမင်းကြီးဖြစ်ရလို့ဤလိုဒီလိုစင်တဲ့ကတောင်းတာမှာဆိုပြီးတော့ဝိုင်းပြီးပြောကြတယ်အဲဒီလိုဝိုင်းပြီးပြောလိုက်တဲ့အချိန်ခါမျိုးမှာစိတ်ဓာတ်သူကြွယ်တောင်းတရားကြီးကဒီနတ်ကြီးကိုဗာပြန်ပြောတယ်တံပိအနိစ္စံတံပိအတ္တံတံပိပဟာယဂမဏိယံတံမီသောစဉ္ဇဝရမင်းရဲ့စည်းစိမ်ဒီလည်းပဲအတိတံဖြစ်ပြီးလည်းပြတ်တတ်တဲ့အနတ္တဘောကြောင့်နိစ္စတရားသာတည်။တံမီသောစဉ္ဇဝရမင်းရဲ့စည်းစိမ်ဒီလည်းပဲဒုက္ခဖြစ်ခြင်းပြခြင်းတန်ကျက်ခြင်းအမြဲမပြတ်ခြင်းပန်းရှိတဲ့ခန္ဓာရတတ်တဲ့အနတ္တဘောကြောင့်ဒုက္ခတရားသာတည်။တံမီသောစဉ္ဇဝရမင်းရဲ့စည်းစိမ်ဒီလည်းပဲမဟာယာတနည်းတွင်ပဲဆွံ့၍ဂမဏီယံသွားရမယ်သဘောတရားသာဖြစ်ခြင်း၏။ဒီစဉ္ဇဝရမင်းရဲ့ဖြစ်ခြင်းဆိုတာလဲဖြစ်ပြီးပြည့်နေတဲ့အနိစ္စတရားသာဖြစ်တယ်။ဖြစ်ခြင်းပြည့်ခြင်းဖြင့်ဖြစ်ခြင်းပြည့်ခြင်းတန်ဖြစ်ခြင်းအမြဲမပြတ်ပြင်းပန်နှိမ့်ဆက်ခံနေရတဲ့ဒုက္ခတရားသာဖြစ်တယ်။ဒီစဉ္ဇဝရမင်းရဲ့ဖြစ်ခြင်းဆိုတာတည်းပဲဆွန့်သွားရမယ်သဘောတရားသာဖြစ်ပါတယ်ဆိုပြီးတော့ဒီလိုစိတ်ဓာတ်သူကြွယ်တောင်းတရားခါကြီးကနတ်တွေကိုပြန်ပြီးတော့ပြောတယ်။ပြောလိုက်တဲ့အချိန်ခါမှာဘေးနားမှာဝိုင်းအောင်ပြီးထိုင်နေကြတယ်ဆောင်ချောက်နေကြတဲ့ဆွေမျိုးတွေမိတ်ဆွေအလုံးရှိကြတယ်။ဒီဆွေမျိုးသားချင်းနဲ့မိတ်ဆွေတွေကနေပြီးတော့ဘာပြောလဲသိကြသူကျဲကြောင်းတဲ့ကကြီးကိုတတိအယဗုဒ္ဓဥပဒ္ဓေပိဟိမဝိပလပိအယဗုဒ္ဓအရှင်သာတတိတတိဘဥပဒ္ဓဟိရှေ့ချုပ်ကြည်စေပါဥပဒ္ဓပိဟိရှေ့ချုပ်ကြည်စေပါမဝိပလပိဘယောင်ကတံကြောင့်ယံမိတန်းဖြင့်မပြောဆိုပါလင်အရှင်သာတတိထားပါကယောင်ကတံယောင်ယံမိတတ်ပြီးတော့မပြောဆိုပါနဲ့ဆိုပြီးတော့မိကမိဆွေရင်းဆွေမျိုးသားချင်းတွေကဝိုင်းပြီးတော့တတိပေးကြတယ်။ဒုချင်းကမှစိတ်ဓာတ်လူတွေကြောင့်တဲ့ခါကြီးကငါဟာဘာရင်ကိုမြန်ကယောင်ကတံယောင်ယံမိတတ်ပြီးပြောဆိုနေလို့တင်းတို့ကငါ့ကိုဒီလိုတတိပေးနေရတာလေလို့ပြန်ပြီးတော့မေးလိုက်တဲ့အချိန်ခါမှာဘေးကမိဆွေဆွေမျိုးသားချင်းတွေကဗာပြန်ပြောလေ။တံပိအာလိစံတံပိအတော်တံပိပဟာယဂမဏိယတံပိသောစည်းစိမ်ဒီလည်းပဲအနိစ္စံဖြစ်ပြီးလည်းပြတ်တတ်တဲ့
အနိစ္စဘောကြောင့်အနိစ္စတရားဓာတိတံပိထိုစေကျပရိမယေစီစဉ်သည်လည်းပဲအတုဘောမခိုင်ခန့်နဲ့အတုဝတရားဓာတိတံပိထိုစေကျပရိမယေစီစဉ်သည်လည်းပဲပဟာယတနည်းတွင်ပယ်ဆွံ့၍ဓမ္မနိဟံသွားရမည်တရားဓာတိသင်ကအဲ့ဒီလိုပြောနေတယ်အဲ့ဒီစေကျပရိမယေစီစဉ်ဟာလဲမမြဲတဲ့အနိစ္စတရားဓာတ်ဖြစ်တယ်ဤစေကျပရိမယေစီစဉ်ဟာလဲမခိုင်ခန့်နဲ့အတုဝတရားဓာတ်ဖြစ်တယ်ဒီစေကျပရိမယစီစဉ်ဟာလည်းတနည်းပယ်စွန့်သွားရမယ်သဘောတရားတာဖြစ်တယ်လို့သင်ဒီလိုပြောနေတယ်။ဘာကြောင့်သင်ဒီလိုပြောမလဲ။ရောင်ရမိတတ်ပြီပြောကြရတယ်လို့ဘေးကဝန်းပြောကြတယ်။ငါဟာရောင်ကရန်ရောင်ရမိပြောနေတာမဟုတ်ဘူး။အယံသောနတ်ဒီသင်ပင်သောနတ်ဒီဒောသောနတ်ဒီသီပင်နေမြပင်နေဒောသောသစ်ပင်နေမှာသို့ပြီးနေတိုင်းနဲ့နောက်ပေါင်းတွေကသူရောက်ပြီးတော့ငါကိုလာပြောနေကြတယ်ပဏိတေဟိကပတိအနာဂတမထနာရသအတန်သက်ကဝတိစိတ်ဓာတ်သူရဲ့အကြောင်းတွေကဒီနောက်အနာဂတ်ကာလနဲ့စဉ္ကြဝရမင်းကြီးဖြစ်ရလို့ဤလိုဒီလိုစိတ်ကတောင့်တလိုက်သမှဆိုပြီးတော့လာပြီးတော့ဝိုင်းပြီးတော့ငါ့ကိုပြောနေကြတယ်အဲ့ဒီလိုပြောနေတဲ့ပရိသတ်နတ်ကြီးကငါကတဖန်ပြန်ပြီးတော့ဓမ္မိအဋ္ဌိသံဓမ္မိအထွန်ဓမ္မိဗဟာယဓမ္မနိယဒီစဉ္ကြဝရမင်းရဲ့ဖြစ်နေဟာလည်းဖြစ်ပြီးပြည့်နေတဲ့အနိစ္စတရားသာမှန်တဲ့ဒီစဉ္ကြဝရမယစီစဉ်ဟာလည်းမခိုင်ခန့်တဲ့အတုဝတရားသာမှန်တယ်။ဒီစဉ္ကြဝရမယစီစဉ်ဆိုတာလေဒီနေ့မှပယ်စွန့်ပြီးသွားရမယ်တရားသာမှန်တယ်လို့ဒီလိုငါကပြန်ပြောနေခြင်းဖြစ်ပါလေဆိုပြီးတော့ပြန်ပြီးတော့ဖြေပေးရတယ်။အဲ့ဒီအချိန်ခါမှာမေနမရှိနေတဲ့ပြေပြောသားချင်းနဲ့မိတ်ဆွေတွေကနေပြီးတော့နေ့မှဘယ်လိုအကျိုးတရားတွေကိုနတ်တွေကတွေ့မြင်လို့ဒီလိုလာပြီးတော့တိုက်တွန်းနေရတာလေဆိုပြီးတော့မင်းညာကြနော်အဲ့ဒီအခါမှာသိတ္တလူကျေတေကာကြီးကဗာပြန်ဖြေလဲနတ်တွေကငါ့မှာဒီလိုဒီလိုအကျိုးတရားတွေကိုတွေ့မြင်နေတယ်။ဒါကြောင့်တို့ကတိုက်တွန်းတာဘယ်လိုအကျိုးတရားတွေလဲ။အယံခောစိတ္တကဖြစ်တဲ့သီလဝါကလျာဏဓမ္မောသစီပဏိဋိဋ္ဌတိရာသာအတန်သက္ကဝတ္တိတိတတ္တကောအယံအိသိတ္တတိသီလဝတ္တောစိတ္တပဏိတိဝိတုဒ္ဒတာဓမ္မိကောဓမ္မိကဖလံအနုပတ္တတိအယံကိုသိတော်ကပတိအိသိတ္တလူကျေကြောင့်တရားကကြည့်သည်ကသီလဝါကိုကျင့်သီလဖြင့်ပြည့်စုံ၏ကလျာဏဓမ္မကောင်းသောတရားဓမ္မဖြင့်ပြည့်စုံ၏အကြောင်းပြခြင်းနှစ်ခုပေါ့သိတ္တလူကျေကြောင့်တရားကကြည့်ကသီလရှိတဲ့သူတော်ကောင်းကြီးလည်းဖြစ်တယ်ကလျာဏဓမ္မခေါ်တဲ့ကောင်းတဲ့တရားဓမ္မတွေနဲ့ပြည့်စုံနေတဲ့သူတော်ကောင်းကြီးလည်းဖြစ်တယ်နှစ်ချက်ပေါ့နော်ဘယ်လိုကလျာဏဓမ္မကောင်းတဲ့တရားတွေနဲ့ပြည့်စုံတယ်လဲအဲ့ဒီအပိုင်းကိုဒီညကြီးပဲပြီးဟောဖို့ကြီးပဲထားပါတယ်နော်ဒီမိုင်းကိုပဲချက်ထင်ပြီးဟောဖို့ဒီညလည်းကြီးပဲထားပါတယ်ကောင်းတဲ့တရားဓမ္မတွေနဲ့ပြည့်စုံတယ်ကိုကျင့်သီလနဲ့လည်းပြည့်စုံတယ်ပြည့်စုံတဲ့အတွက်ဘာဖြစ်လဲသံစီအကဲ၍အနာဂတမတဏနောက်အနာဂတ်ကလ၌ရာဇသက္ကဝတိစဉ္ကြဝရမင်းကြီးသည်အတံဖြစ်ရသို့ဤဒီဤသို့လျင်သားစေပဏိဋိဋ္ဌတိအကဲ၍တောင်းတဖြစ်သည်ဖြင့်အာသီလဝတ္တသီလရှိသောတတ္တခောအယံသီတောပဏိတိဤသိတ္တလူကျွဲကြောင့်တရကဤဤသိရတောင်းတချက်သည်ဝိတုတ္တတသီလစင်ကြနေသည်အတွက်ကြောင့်အိစေကတိမထွတ်ဧကံပြည့်စုံပြီလိမ့်မယ်ဤသိတ္တလူကျွဲကြောင့်တရကကြီးကကိုဉ္ဇသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်ကလျာဏဓမ္မခေါ်တဲ့ကောင်းတဲ့တရားဓမ္မတွေဖြင့်ပြည့်ဝနေတဲ့သူတော်ကောင်းတဲ့ဖြစ်တယ်ဤသိတ္တသူကျေကြောင့်၌ကတိဖဝိတုဒ္ဒတသီလရှင်စင်ကြယ်နေတဲ့အတွက်ကြောင့်သီလစင်ကြယ်နေတဲ့ပုဂ္ဂိုလ်ဟာစိတ်ကနေတောင့်တလဲတောင့်တကျကုသမြတ်ဒီမချွတ်အင်္ဂံပြည့်စုံပြီလိမ့်မယ်ဓမ္မိကောတရားရှိတဲ့ပုဂ္ဂိုလ်ဒီဓမ္မိကဖလံတရားနဲ့လျောညီတဲ့အကျိုးတရားကိုအနုပတ္တိအပမံအထက်တွေ့မြင်ရနေရတတ်ပေ၏ဘာဖြစ်လို့လဲတရားရှိတဲ့ပုဂ္ဂိုလ်ဆိုတာတရားနဲ့လျောညီနေတဲ့အကျိုးတရားတွေကိုအဖမ်းမအထက်ထမချုပ်ဧကတွေ့မြင်ရတတ်တယ်။အဲဒီသဘောကိုဒီနတ်တွေကတွေ့နေတယ်မြင်နေတယ်။ဒါကြောင့်ဖွင့်လို့ဒီစိတ်ဓာတ်လူကျွဲကြောင်းတဲ့အခါကြည့်ရင်ကိုကျင့်သီလနဲ့ပြည့်စုံတယ်။ကောင်းတဲ့ကလျာဏဓမ္မတရားဓမ္မဒီနယ်လည်းပြည့်စုံနေတဲ့သူတော်ကောင်းဖြစ်တယ်။ဒီသူတော်ကောင်းကြီးအဖို့စိတ်ကနေတောင့်တမယ်ဆိုရင်တောင့်တဲ့အခုသမျှဒီမချုပ်ဧကပြည့်စုံနိုင်တယ်။အကြိမ်ရဲ့နောင်အနာဂတ်ကလည်းမှာစဉ္ကြဝရမင်းကြီးဖြစ်ခြင်းနဲ့ဘာတယ်ဆိုတဲ့ဒီစိတ်ကလေးတစ်ခုသာတောင်းတလိုက်ပါတောင်းတလိုက်ရင်ဒီတောင်းတချက်ဒီသီလစဉ္ကြေနေသည့်အတွက်ကြောင့်မထွတ်ဧကံပြည့်စုံလိမ့်မယ်ဘာကြောင့်လဲတရားရှိတဲ့ပုဂ္ဂိုလ်ဆိုတာ
တရားကတရားနဲ့လျော်ညီနေတဲ့အကျိုးတရားရင်ကိုဂျိမ်းဖန်များစွာထပ်ခါထပ်ခါတွေ့ရတတ်ပါတယ်ဆိုပြီးတော့ဒီလိုသဘောပေါက်ပြီးတော့နတ်ကြီးကငါ့ကိုလာတိုက်တွန်းကြခြင်းထုတ်ဆောင်ကြခြင်းဖြစ်တယ်ဆိုပြီးစိတ်ဓာတ်လူကျန်ကြောင်းတဲ့အခါကြီးကပြန်ပြီးတော့အဖြေပေးဒါပေမဲ့လို့ငါကလည်းဒီနတ်ကြီးကိုဒီစကြဝဠာမင်းရဲ့စီစဉ်ဟာဖြစ်ပြင်းပြက်နေတဲ့အိသတ်ပြတာမှန်တယ်မခိုင်ခန့်တဲ့အတုဝပြတာမှန်တယ်ဒီနေ့ပယ်စွန့်သွားရမယ်တရားတော်မှန်တယ်လို့ငါကဒီလိုပြန်ပြောနေတာဆိုပြီးတော့စိတ်ဓာတ်လူကျန်ကြောင်းတဲ့အခါကြီးကသူ့ရဲ့ဆွေမျိုးသားချင်းမိတ်ဆွေတွေကိုပြန်ပြီးတော့အဖြေပေးပါတယ်ဘယံကရံရောင်ရမိတမ်းပြပြောနေရတယ်ကိုပြောနေတာမဟုတ်ဘူးလို့ပြန်ပြီးတော့အဖြေပေးနော်အဲဒီအပိုင်းလေးမှာပေါ့စိတ်ဓာတ်သူပြန်ကြောင်းတဲ့ခါကြီးမှာကိုကျင့်သီလရှင်နဲ့ဘယ်လိုပြည့်စုံသလဲကလျာဏဓမ္မခေါ်တဲ့ကောင်းသောတရားဓမ္မရှင်နဲ့ဘယ်ပုံဘယ်ပန်းဘယ်နည်းလားအပြည့်ပြည့်စုံနေသလဲဒီအပိုင်းလေးကိုဒီညနည်းနည်းလေးဖြတ်ပြန်ပြီးခေါ်ကြည့်ကြရအောင်နော်ကဘာတသိန်းနဲ့ချီပြီးတော့ပါရမီမျိုးစဉ်ထူထောင်ခဲ့တဲ့သူတော်ကောင်းကြီးဖြစ်ပါလေနော်ဒီကဘာကနေပြန်ရည်တွက်ခဲ့မယ်ဆွင့်ရင်လွန်ခဲ့တဲ့ကဘာတသိန်းထက်ကလောကမှာဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားတခင်ပွင့်ထွန်းတော်မူခဲ့ပါတယ်ထိုဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားသာသနာတော်တွင်၌ဒီစိတ်ဓာတ်သူကျွဲကြောင်းတရားကဤအလောင်းအမျိုးကောင်းသားတဦးတထေသာတဦးဖြစ်ခဲ့ပါတယ်အဲဒီတထေသာကဒီနေ့ဘုရားရှင်ဗုဒ္ဓမုဒ္ဒရာဘုရားရှင်တန်းသွားပြီးတော့တရားနားယူတဲ့အချိန်ခါဗုဒ္ဓမုဒ္ဒရာဘုရားရှင်ကလူဥပသက္ကတယကာရီတဲ့ကတရားဟောကောင်းတဲ့အနေနဲ့မှာဓမ္မဂရိကအရာမှာအတားဆုံးအမြတ်ဆုံးအဖြစ်နဲ့ဒယကာတူကိုဣတိရေထတော်မူပါတယ်ထိုဣတိရေထတော်မူတဲ့ဒယကာကိုအကြပြီးတော့စိတ်ဓာတ်သူကျဲကြောင်းဒယကာဖြစ်တဲ့အမျိုးကောင်းသားကလည်းဘုရားမုန်ကြီးတဲ့သံဃာရင်းကိုပြည့်ပြည့်ပြီးတော့အလိုဒါနကြီးအကြည့်ကျင်ပြုပြီးတော့သူကဘာလုပ်တယ်လဲဒီဓမ္မဂတိကဣတိတဲ့ယာတုကိုသုတုပန်းထွားတော်မူခဲ့တယ်နော်သုတုပန်းထွားတဲ့အတွက်ဒီသုတုပန်းထွားမှုတွေပြည့်စုံနိုင်သလားလို့ဒီလိုတော့မေးစရာရှိပါတယ်နော်အဲဒီအချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဘုရားရှင်ဟောကြားထားတော်မူတဲ့အကပတာရသုတ်တန်လေးနည်းနည်းဒီညမှာတန်းချပြပြောကြည့်ကြအောင်ဧကပတာဒသုတ်တံကတော့ဦးဇင်းတို့အင်္ဂုတ္တပါဠိတော်မှာလာရှိပါလေနော်ဧကတောဝေပတနာနာဧကံဓမ္မဝိသနာတံဧကေဘုံတိပတနာနာတခိနေအနုတ္တရေဧကေဓမ္မေပတနာနာဝိရာဂုပတမေဒုခေဧကေတံဂေပတနာနာပုညခိတေအနုတ္တရေဧကတမိဒါနန္တရတံဧကံပုညံပဝတတိဧကံအာယုဇဝနောသယတောကိတိသုခံဗလာဧကတာဓာတာမိဓာဝိဧကတံဘသမာရှိတော်ဒေဝဘုဒ္ဓမနုဿောဘဧကဘတောပမောတတိဧကံဓမ္မအတာဆုံးအမြတ်ဆုံးဖြစ်တဲ့တရားတို့တရားမြတ်ကိုဝိသနာတန်တိရှိကြကုန်၏ဖြစ်၍ဆုတောင်းမဲ့ပုဂ္ဂိုလ်၏ဘက်မှပြည့်စုံရမယ်အရေးအကြီးဆုံးအင်္ဂါရတစ်ခုပဲနော်ဧကံဓမ္မအတာဆုံးအမြတ်ဆုံးဖြစ်တဲ့တရားတို့တရားမြတ်ကိုဝိသနာတန်တိရှင်ကြကုန်၏ဖြစ်ပေဝေစင်သည့်ဧကံအမှန်အဖြစ်အကတောအတာဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါး၌ပတဏ္ဏံကြီးညိုကြကုန်သောသူတို့အား၎င်းယခင်နေကံဤအကျော်ရေကိုဖျောတာအလှကောင်းအလှမဟုသမျှကိုစွယုံပိုင်သားခံရတော်မူခြင်းကထိုက်တန်တော်မူပေသောအနုတ္တရေသာလွန်သူမဖြစ်အမြတ်ဆုံးကျေးဇူးရှင်ဖြစ်တော်မူပေသောဧကေဘုဒ္ဓေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားရဏ၌ပတဏ္ဏံကြီးညိုကြကုန်တော်သူတို့အား၎င်းဝိရာဂုပါတမေရာဂ၏ကျင်းပြန်ခြုံငင်းရာဖြစ်သောဒုက္ခထဏကြီးအကြောင်းဖြစ်သောဧကေဓမေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်၌ပတဏ္ဏံကြီးညိုကြကုန်တော်သူတို့အား၎င်းပုညခေတိပုံရဖြစ်တဲ့အနုတ္တရေကောင်းမှုသည်ဟူသောမျိုးစစ်ကိုကျေချာဆိုင်ပြုရာအတ္တဆုံးအမြတ်ဆုံးလေယာမြင်ကောင်းသောဖွယ်ဖြစ်တော်မူသောဧကေတံကြီးအတ္တဆုံးအမြတ်ဆုံးဖြစ်တဲ့သံဃာယရဏ၌ပတဏ္ဏနံကြီးညိုကြကုန်သောသူတို့အား၎င်းဧကသမီးအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါး၌ဒါနအလှူဒါနကိုစရတံပေးထုံကြကုန်သောသူတို့အား၎င်း
အကံပုံညာအတားဆုံးအမြတ်ဆုံးဖြစ်တဲ့ကုသိုလ်ကောင်းမှုတွေပတ်ဝန်းကျင်တည်တော်ဘွား၍လာပေ၏။အကံအတားဆုံးအမြတ်ဆုံးဖြစ်တဲ့အာယုဇအသက်ရှင်ခြင်းတည်၎င်းဝန်တော်ဇအရှင်လှခြင်းတည်၎င်းရသောဇအချမ်းရမြတ်ခြင်းတည်၎င်းကိဋ္တိဇကျော်သောတရင်တည်၎င်းဒုက္ခဇကိုချမ်းသာခြင်းစိတ်ချမ်းသာခြင်းတည်၎င်းမလင်းစာကိုအညာအာဒီလကပတ်ဝတ္တိတိုးပါး၍လာပေ၏။အက္ခဓမ္မတသမာထို့ကြောင့်အက္ခဓမ္မတမဟိတောအက္ခဓမ္မတမဟိတောအတ္တသောအမြတ်ဆုံးဖြစ်တဲ့တရားယရဏနှင့်ပြည့်စုံကြကုန်ပြီဖြစ်ပေ။အက္ခသာအတ္တသောအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးအားဓာတပိတုလိရှိသောမေတ္တာဝိပညာရှိတဲ့ပုဂ္ဂိုလ်သည်ဒေဝဘုဒ္ဓဝါနတ်ဖြစ်သော၎င်းမနုဿောမနုဿောဝါမနုဿဘုဒ္ဓဝါလူဖြစ်သော၎င်းအက္ခပတ္တောအတ္တဆုံးအမြဆုံးဖြစ်တဲ့အကျိုးတရားတို့ရောက်ရှိရသည်ဖြစ်၍ပါမောတ္တိနှစ်သက်ကျွင်ပြဝံမြောက်ရပေသတည်းလောကမှာယရဏဟုသမျှတို့ဖြင့်အတ္တဆုံးအမြဆုံးယရဏကဘုရားယရဏရှိတယ်တရားယရဏရှိတယ်သံဃာယရဏရှိအဲ့ဒီယရဏသုံးပါးကိုကြီးညိုနေတဲ့ပုဂ္ဂိုလ်ရဲ့တန်တမာသော၎င်းအတ္တဆုံးအမြဆုံးဖြစ်တဲ့ဒီယရဏသုံးပါးကိုလူတန်းနေတဲ့ပုဂ္ဂိုလ်ရဲ့တန်တမာသော၎င်းအတ္တဆုံးအမြဆုံးဖြစ်တဲ့ကောင်းမှုကုသိုလ်တွေတိုးပွားလာတယ်အလူရှင်ဘက်ကပြည့်စုံမယ်အင်္ဂါရက်ကဘာလဲလို့ပြီးတော့အကံဓမ္မဝိဇာနာတံအကံဓမ္မအတ္တသောအမြဆုံးဖြစ်တဲ့တရားသူတရားမြတ်ကိုဝိဇာနာတံတိရှိကြတော်မူဖြစ်၍ဒီအကြောင်းလေးတစ်ချက်ပါတယ်အတ္တသောအမြဆုံးဖြစ်တဲ့တရားသူတရားမြတ်ကိုသိပြီးတဲ့အခါသိရှိနေတဲ့ထိုသူတော်ကောင်းကအတ္တသောအမြဆုံးဖြစ်တဲ့ယရဏသုံးပါးမှာကောင်းမှုကုသိုလ်ပြုခဲ့ရင်အတ္တသောအမြဆုံးဖြစ်တဲ့အကျိုးတရားတွေရနိုင်တယ်အဲ့ဒီအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားတွေကဘာတွေလဲလို့ပြောတော့အတ္တဆုံးအမြတ်ဆုံးဖြစ်တဲ့အသက်ကြီးခြင်းအစင်လာခြင်းအချမ်းရမြတ်ခြင်းဂုဏ်တရင်ကြော်သောခြင်းကိုချမ်းသာခြင်းစိတ်ချမ်းသာခြင်းကိုအားကြီးခြင်းညာအားကြီးခြင်းဆိုတဲ့ဒီအတ္တဆုံးအမြတ်ဆုံးအကျိုးတရားတွေရနိုင်တယ်။ဒါကြောင့်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားတို့တရားမြတ်တွေနဲ့ပြည့်စုံပြီးတဲ့အချိန်ခါမှာအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးကိုပြည့်စုံလေးရှိတဲ့ပုဂ္ဂိုလ်ဟာလူဖြစ်ခြင်းဖြစ်ပါစေ၊နတ်ဖြစ်ခြင်းလည်းဖြစ်ပါစေ။အတ္တဆုံးအမြဆုံးဖြစ်တဲ့အကျိုးတရားတွေကိုရရှိပြီးတော့ထိုထိုဘဝမှာနှစ်သက်ကျွံပြဝမ်းမြောက်ပြည်ရပါတယ်ဆိုပြီးတော့ဒီအကြောင်းလေးမြတ်စွာဘုရားအက္ကပတ္တရသုတ်တံမှာဟောထားပါတယ်။အဲ့ဒီပုံစံအတိုင်းပဲသိဒ္ဓတုံကျွဲအကြောင်းတရားကကြီးကလည်းလွန်ခဲ့တဲ့ကဘာတသိန်းတက်ကပထမဘုရားမြတ်စွာဘုရားသန္ဒနာတော်အတွင်းမှာဓမ္မဂရိကဣတရေရာထုကိုညှော်မှန်းပြီးတော့ဘုရားမူရှိတဲ့တန်ခါတွေကိုအလုံးဒါနအကြီးအကျယ်ပြုခဲ့ပါရဲ့အကြီးအကျယ်ပြုပြီးတော့ထိုဓမ္မဂရိကဧတရေရာထုကိုလှမ်းပြီးတော့သူတောင်းပန်းထွားတော်မူခဲ့ပါရဲ့ဘုဒ္ဓဘုရားဘုရားရှင်ဒီလောကမှာလူတို့သက်တမ်းအဖြစ်အနှစ်တသိန်းတန်းမှာပွင့်ထွန်းပေါ်ပေါက်တော်မူတဲ့ဘုရားရှင်ဖြစ်ပါတယ်အနှစ်တသိန်းတန်းအတွင်းမှာထိုအမျိုးကောင်းသားသည်ကာမကုသိုလ်တွေကိုစီးပုပြီးတော့သီလကျင့်ခြင်းမမာတိကျင့်ခြင်းပညာကျင့်စဉ်တွေကိုအနှစ်တသိန်းအတွင်းမှာဒုဓမ္မဂရိကဣတိရေရာထုအတွက်ညှော်မှန်းပြီးတော့ပါရမီကောင်းမှုကုသိုလ်တွေကိုစီးပုခဲ့ပါတယ်။အဲဒီလိုစီးပုခဲ့အားကနေပြီးတော့မန္တရာခိဖြတ်ကျော်လာလိုက်တာကဘာတသိန်းခရင်ကိုဖြတ်ကျော်လာရင်လည်းနောက်ဆုံးကတ္တဗမြတ်စွာဘုရားသန္ဓေတော်တွင်တော့ရောက်ပြီဆိုကြတယ်နော်။ကတ္တဗမြတ်စွာဘုရားသန္ဓေတော်တွင်ရောက်တဲ့အချိန်ခါမှာသောအမျိုးကောင်းသားကလူပြိနာပြိသုံးဆန်းခြင်းလျာကယကတ္တဘုရားရှင်လက်ထက်တော်အခါရောက်တော့မုံသောသာတဦးလာဖြစ်ပါတယ်။မုံသောကြီးရဲ့သားလေးတဦးလာဖြစ်တော့သူမုံသောအိမ်မနေရင်ကဒီနေ့တော့သွားတော့သွားတဲ့အချိန်ခါတောင်ကောင်းတယံဇာတအလိုလိုဖြစ်ပေါ်နေတဲ့တောင်ကောင်းတကုအတွင်းတောင်ဆိုင်တောင်ဖွန်းတောင်ကောင်းတကုအတွင်းမှာကြောက်ပြာကြီးတကုအပေါ်၌တရားဘာဝနာကမဋ္ဌာန်းကြီးပြန်ပြီးမန္တကုတ်တင်္ဂကောကောင်းမှုချုံလျက်တရားဘာဝနာကမ္မထံသိပြန်သေးတဲ့ယဟန်တော်တပတ်ပုဒ်ရတော့အမတန်ကြီးညိုသွားကြီးညိုသွားတဲ့အတွက်ဒီတကားလေးကဘာလို့လဲခက်မြန်မြန်အင်းပြန်အင်းပြန်ပြီးတဲ့အချိန်ခါဘုကနောတခုဖြင့်ဆွမ်းကိုချက်ဘုကနောအချမ်းဘုကနောတခုဖြင့်ဆွမ်းဟင်းကိုချက်ဆွမ်းနေဆွမ်းရင်ဒီသင်္ချာကြက်ကြက်လက်လက်စီမံစီမံပြီးတဲ့အခါကြက်လက်ကြက်ကိုအော်တလုံးနဲ့သင်္ချာချက်သွားနေရင်ဩရီနဲ့တက်ပြီးတဲ့အခါဖက်တယ်နဲ့အပေါ်ကအုပ်ကျိုးနေသည်
အဲ့ဒီအချိန်ကမှအရင်ရှိမှကိုရောနှစ်ပါးကလည်းသွန်ကန်ကြွပြီးလာတော်မူပြန်တယ်။သွန်ကန်ကြွလာတဲ့ကိုရောတွေကလည်းအိမ်မောပင့်တယ်။မွန်ရတဲ့သွန်ကန်ကဘောသိနေဖြစ်သပိတဲ့လောင်းသူကိုရင်ဆက်ကပြီးတော့အိမ်မှာကြံရင်ခဲ့တဲ့ပုဂ္ဂိုလ်တွေကိုဒီဟန်တော်နှစ်ပါးကိုသွန်ဖြစ်ရိုသေစွာပြုစုလုပ်ကြည့်ဖို့မှန်ကြခဲ့ပြီးတော့တော်မှနေတဲ့ယဟန်တော်အတွက်သွန်အိုးတဲ့သွန်နေရင်ဖြန်းပြီးတော့တော်တဲ့ပြေးတယ်ဒေါ်လာတစ်ခုကြောက်သွားရင်ဒေါ်လာမှတွေ့တဲ့ပန်းဟုသမျှဒေါ်ပန်းဟုသမျှတွေအကုန်လုံးခုဝမ်းမြောက်ဝမ်းသာဖြင့်ဒေါ်ပန်းကိုခုပြီတော့ဒီကိုယ်တော်တရားထိုင်ပြီးနှလုံးသွင်းတဲ့နေရာကိုရောက်အောင်သွားရောက်တဲ့အချိန်ကကြတော့မှကိုရော့ထမ်းမှတပိတ်ကိုတောင်းယူတပိတ်ထဲမုံမြတဲ့သွန်းနေသွန်းဟင်းနေတဲ့အပြစ်ထက်ပြီးတဲ့အချိန်ကကြတော့မှဒီသွန်းကိုဒီကိုယ်တော်အားယူနေစွာဆက်ကပ်တယ်နော်ဆက်ကပ်ပြီးတော့ပန်းနေဖြင့်ဒီထိုကိုယ်တော်ကိုလည်းခြေတော်ရင်မှချပြီးတော့ပူဇော်တယ်ပူဇော်ပြီးတဲ့အချိန်ခါကျတော့မှဤတကားကဘာစုတောင်းတယ်အဲ့ဒီအပိုင်းလေးပဲနော်ယထာယရတပိဏ္ဍပတိဏသတ္တိပုပ္ပပူဇာစိတ်ံပရိတောသေတိယောနိဖတနိဖတဌာနိမိပဏ္ဏကာရသဟဌာနိဇေဝအာဇိသံတုပင်္စဝနကုသမဝတ္တေသာဝတ္တတုဟန်ဒီအရှင်ဖျားအယရတပိဏ္ဍပတိဏဤမွန်မြလှသောအရသာရှိသောသံဃာဘဘောတိနှင့်တတ္တိဒီလိုကအယံပုပ္ပပူဇာဤပန်းခုသူရန်ပူဇော်ရခြင်းသည်မေဖျားတပီတော်ဤစိတ်တန်စိတ်ကိုပရိတော်တိတိယထာနှင့်တဲ့ကျင့်တတ်စီတကဲ့သောဧဝံဤတုအဟံဖျားတပီတော်တိနိဖတာနိဖတာဌာနိဖြစ်လျာဖြစ်လျာကုန်ဘဝ၌မေဖျားတပီတော်အပဏာကာရသဟာနိစေဝလက်ဆောင်အထောင်ပေါင်းများစွာတို့သည်၎င်းအနာဂရသတဏိစေဝလက်ဆောင်အထောင်ပေါင်းများစွာတို့သည်လေအပိသံတုဆက်ရောက်နာကြပါစေကုန်သည်။ပင်စာဝနာကုသမဝတ္တံသငါဘာသောအစဉ်ရှိသောပန်းမောသည်လေဝတ္တတုရွာသွန်းပါစေတည်းသူဆုတောင်းမှုလေအရှင်ဗျာအရတာရှိလာတဲ့ဒီဆန်းတဲ့တကွဒီပန်းကိုလှူဒန်းပူဇော်ရခြင်းသည်တပိတော်ရဲ့စိတ်ကိုအလွန်နှက်တဲ့ဒီပါရဲဒါကြောင့်တပိတော်သည်ဖြစ်လျာဌာနဘုံဘဝမှာတပည့်တော်ရဲ့တန်တန်၌လက်ဆောင်အထောင်ပေါင်းများစွာတို့ဒီလိကြောက်ရောက်လာပါစေတည်းအစဉ်ငါးမျိုးရှိတဲ့ပန်းမိုးဒီလိရွာသွန်းပါစေတည်းဆိုပြီးတော့ယေစုတောင်းနော်ဒီနေရာလေးမှာနည်းနည်းလေးစက်ပြီးတော့မန္တရာဆက်လက်ပတ်ပုံလေးပရိစ္ဆာသမုပ္ပါဒ်ဘောတရားလေးနည်းနည်းလေးတော့ပြောမယ်လောကမှာပရမတ္ထသစ္စာ၄ဘက်ကကြည့်လိုက်ရင်ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနာမြတ်မဆရာကတော့မရှိဘူးသမုဒိသစ္စာ၄မှာတော့ရှိပရမတ္တသစ္စာဘက်ကကြည့်လိုက်တော့ခန္ဓာအိမ်မှာယုတ်တရားအစုပုံရှိတယ်နန္တရားအစုပုံရှိတယ်အကြောင်းတရားအစုပုံရှိတယ်အကျိုးတရားအစုပုံရှိတယ်အကြောင်းတရားအစုပုံအကျိုးတရားအစုပုံတို့သိလဲမှန်တယ်ယုတ်တရားအစုပုံနန္တရားအစုပုံတို့သိလဲမှန်တယ်ဒီယုတ်တရားဒီနန္တရားဒီအကြောင်းတရားဒီအကျိုးတရားတွေဘယ်လိုသဘောရှိသလဲပြန်ဆက်ဖြစ်ကြည့်လိုက်တော့ဖြစ်ပြီးပြနေတဲ့အနိစ္စတရားသာမှန်တယ်ဖြစ်ချင်းချင်းချင်းတန်ကျက်ဖြစ်အမြဲမပြတ်နှိမ့်ပါနှိမ့်တဲ့ခန္ဓာရတဲ့ဒုက္ခတရားသာမှန်တယ်မပြည့်စုံတဲ့အခြေခဲအခိုင်မာနှစ်တာရာအဖြစ်ဒီလေအတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်ကြ။ဒါကြောင့်အနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံတွေပဲလို့သိနေမှန်တယ်။အဲဒီလိုယုတ်တရားအစုဘုံနန္တရားအစုဘုံတို့မတိပဲအကြောင်းတရားအစုဘုံအကျိုးတရားအစုဘုံတို့မတိပဲအနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံတွေပဲလို့မတိပဲယောက်ျားမိမပုဂ္ဂိုလ်သတ္တဝါလူနာမြမစတဲ့ဖြစ်သိခဲ့ရင်ထိုအတိမျိုးကိုတော့မှားတယ်လို့ခေါ်ရတယ်ဘူးလဲဒီတိုင်းပဲဒီနေရာမှာသူကဖြစ်နေရဖြစ်နေရဘုံဘဝမှာလက်ဆောင်ပန်းနာအထောင်ပေါင်းများစွာဆက်ရောက်လာနိုင်တဲ့ဘဝတစ်ခုယောက်ျားဘဝအဲဒီလိုယောက်ျားဘဝတစ်ခုကိုလှမ်းပြီးမျောလင့်တောင်းတနေတယ်အဲဒီလိုဘဝမှာလဲအစဉ်၅ပါးရှိတဲ့ပန်းမိုးတွေဒီအငြိမ်းတိုင်းရွာသွန်းချပါစေတည်းဆိုပြီးယေရှုတောင်းဒီတော့လက်ဆောင်ပန်းနာထောင်ပေါင်းများစွာရရှိနိုင်တဲ့ယောက်ျားဘဝပန်းမိုးရွာသွန်းနိုင်တဲ့အစင်းကားမျိုးရှိတဲ့ပန်းမိုးတွေရွာသွန်းနိုင်တဲ့ယောက်ျားဘဝလို့အတိမှားနေတဲ့သဘောလေးကအဝိဇ္ဇာ။အဲဒီယောက်ျားဘဝကိုလှမ်းပြီးတွေ့တတ်တတ်မဲ့နေတဲ့သဘောလေးကတဏှာပဲ။အဲဒီယောက်ျားဘဝကိုစိတ်ကပ်ပြီးတွဲလိုက်တဲ့သဘောလေးကဥပါဒံ။ဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့အရသာရှိတဲ့သွန်းနေတော့ပန်းတွေကိုလှူဒန်းပူဇော်တယ်။သွန်းလှူခြင်းပန်းလှူခြင်းဆိုတဲ့ကုသိုလ်စေရနာသင်္ခါရတရားကြီးဖြစ်တယ်။သောတင်္ခါရတရားတွေကလည်းအနိစ္စတရားမှန်တယ်ဖြစ်ပြီးပြည့်တဲ့အနိစ္စတရားတွေသာမှန်တယ်ထိုအမြောက်ကောင်းတဏ္ဍာမှာဖြစ်ပြီးတဲ့နဲ့သောတင်္ခါရတရားတွေကလည်းထုတ်သွားတယ်
ဖြစ်ပြီးပြက်ပင်မဲ့လို့ဝိဘက်တရားဒီလိုအပြာကဝိဘက်အပြာကတတရားဒီလိုယုံနာတန်တအစင်မှာစွန့်ရင်တတ်ပြီးဒီဆုံးတရားခြံမထပဲနဲ့ထုတ်ပြသွားတာတော့မဟုတ်ဘူး။နောက်တစ်ချိန်ခါမှသူမျောလင့်တောင့်တနေတဲ့လက်ဆောင်ဘာနာပေါင်းများစွာဆက်ရောက်လာနိုင်တဲ့ယောက်ျားဘုရားအစင်ငါးပါးရှိတဲ့ပန်းမိုးကြီးရွာသွန်းနိုင်တဲ့ယောက်ျားဘုရားအဲ့ဒီဘုရားတခုကိုဖြစ်စဉ်နိုင်တဲ့စွန့်ရင်ကမ္မတတ်ဒီလေယုံနာအစင်မှာနှုတ်နာပြီးမှထုတ်ပြသွားတယ်။အဲ့ဒီစွန့်ရင်ကမ္မတတ်ဒီလေးကိုတော့ကံလို့ခေါ်ပါတယ်။ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်းတရားငါးကိုစုံကြည့်သွားတယ်။အဲ့ဒီအကြောင်းတရားငါးကိုကျွတ်စုပြုထောင်လိုက်တဲ့အချိန်ခါကျတော့ထိုမျိုးကောင်းသားလေးထိုကတ္တဗျာရှင်သာသနာတော်တွင်မှလည်းအသက်ထဲဆုံးကောင်းဖို့ကုသိုလ်ရပြုပြီးတော့နတ်ပြည်ရောက်။နတ်ပြည်နာလောကရောက်သွားတဲ့နေ့ဒီပြိုင်နေတဲ့အစဉ်ငါးမျိုးရှိတဲ့ပံမိုးကြီးရွာသွန်းချတယ်။ပစိတွန်းနှစ်လောက်အောင်ကိုရွာသွန်းချသွားတယ်။ဒကန်နတ်ပြည်ကနေလူပြည်ရောက်လူပြည်ကနေနတ်ပြည်ရောက်ဒီလိုဆုံးဆန်းသူစီနဲ့ဒီဆုံးဆန်းကျင်းရာကနေပြီးတော့နောက်ဆုံးဘုရားတော်ဘောရဘာမြတ်စွာဘုရားပွင့်ထွန်းပေါ်ပေါတော်မူတဲ့အချိန်မဂ္ဂရာတိုင်းအဝင်ပါဖြစ်တဲ့မိဇိကတန်တမြုပ်ပါမိဇိကတန်တတတိယသာသာယရဏလေးတူလာဖြစ်ပါတယ်မွေးတဲ့အချိန်ကမှလည်းအစဉ်၅ပါးရှိတဲ့ပန်းနေမိဇိကတန်တမြုပ်တစ်ခုလုံးပတိတွန်းနှစ်လောက်အောင်ရွာသွန်းချလိုက်ရွာသွန်းချတဲ့အတွက်မိဘတွေကလည်းတို့သားဒီသူနာမည်ကိုသူယူဆောင်လာတယ်ဆိုပြီးတော့ဒီသားလေးမွေးတဲ့အချင်းခါပန်းမိုးရွာသွန်းတာကိုဆန်းဆန်းကြဲကြဲပန်းမိုးရွာသွန်းတာကိုအကြောင်းပြုပြီးတော့သူ့ကိုစိတ်တာသရိုသာဆိုပြီးတော့ဒီလိုနာမည်မှတ်ထားသူစိတ်တာသရိုသာအချင်းတာအရွယ်ရောက်လာတဲ့အချင်းချင်းများလက်တပ်ပြီးမိဘတွေကပြေးလိုက်ဒီချင်းမိဘတွေကွယ်လွန်သွားတဲ့အချင်းခါသောမြစ်ကြီးကတန်တမြုပ်မှာလက်သေးရာသူကိုရရှိပါတယ်မြစ်ကတန်တမြို့မှာတတိယတို့ရရှိတဲ့အချင်းခါဒီနေ့မှာပြဿနာကြီး၅ဦးတည်းကတအိုးအပါအဝင်ဖြစ်တဲ့မဟာနာမမထေမဟာနန်လို့အတိညာနေတဲ့မဟာနာမမထေမြစ်ကတန်တမြို့သို့ဆက်ရောက်လာပါတယ်အရှင်မဟာနာမမထေအဲ့ဒါအရှင်မဟာနာမမထေကိုအိမ်မောပဲဆန်းလေးရိုသေစားပြုစုလုပ်ကြရွတ်လွတ်လွတ်ပြီးတဲ့အချိန်ခါမိမိပိုင်နေတဲ့အံပါတကာရမလို့ခေါ်ဆိုအပ်တဲ့ဝိပင်ကျော်ဥယျာဉ်ကြီးတစ်ခုအတွင်းသို့မဟာနာမမထေရကိုပြန်ဆောင်သွားပါတယ်။ထိုဥယျာဉ်အတွင်းမှာမဟာနာမမထေရအတွက်တင့်လျော်လျောက်ပါကောင်းမြတ်တဲ့ကြောင့်ဒုစောက်ထောက်ပြီးတော့မဟာမနာမမထေရကိုလည်းဒီကြောင့်တိုင်မှာပဲတရင်သုံးပြီးတော့တပည့်တော်ရဲ့အိမ်ခက်နေခြင်းဆန်းဖြစ်ရှင်းပြောက်ပေးသနာတော်မူပါယံဆိုပြီးတော့ပဋိညာဝခံကျက်စကားတွေကိုရယူပါတယ်မဟာနာမမထေရကလည်းရှင်းပြောက်ပေးတော်မူပါတယ်နော်အဲ့ဒီအပိုင်းမှာဥဒ္ဒကနကဆုံးလို့တဲ့အပိုင်းလေးမှာမဟာနာမမထေရကလှမ်းကြည့်လိုက်တဲ့အချိန်ခါဒီအမျိုးကောင်းသားမှာဥပနိဒ္ဓအလူကြီးဖြစ်နေတာကိုသွန်းသိတယ်ဖြစ်နောက်တစ်ခုဝိနကကတ္တဗမြတ်စွာဘုရားလက်ထက်တော်အချိန်ခါမှလည်းတိုင်းကိုအတွင်းမှာသတင်းသုံးစံနေတော်မူတဲ့တရားဘာဝနာကမ္မဋ္ဌာန်းစီးပြနေတဲ့ယဟန်တော်တပတ်ကိုဆွန့်လို့တဲ့အချိန်ခါမှလည်းသူယဟန်တော်ကဒီဆွန့်လို့နေတဲ့တရားကလေးကိုလှမ်းကြည့်လိုက်တော့သူ့မှာလည်းဥပါဒိတရားမျိုးစင်ကောင်းနေတွေ့နေတာကိုလှမ်းကြည့်တော့မြင်နေတယ်နော်မြင်နေတဲ့အတွက်ကြောင့်အဲ့ဒီမျိုးစင်ကောင်းနေတာဘယ်တော့ကထူထောင်ခဲ့တယ်လို့ပြန်ပြောင်းပြီးစဉ်းကြည့်လိုက်တော့မဓုမုဒ္ဒရာမြတ်စွာဘုရားသန္တာတော်တွင်တက်ကထူထောင်ခဲ့တဲ့မျိုးစဉ်ကောင်းတွေဖြစ်ပါတယ်။ဒါကြောင့်ကောင်းမှုကုသိုလ်တို့မြည်သည်ဘဝတစ်ခုမှာအောင်မြင်မြင်နဲ့သာထူထောင်ခဲ့ပါစေ။ညုံသွားတဲ့သဘောတော့မရှိဘူး။ခொနကသာသနာဘုရားရှင်လက်ထက်တော်တုန်းကလည်းလင်ကိုယ်အတွင်းမှာတည်ရှိနေတဲ့ယဟန်တော်လေးကခံဖုံပေးပြီးတဲ့အချိန်ခါမှာသူ့ကိုကမ္မထံတရားဟောပြတယ်။ခုမဟာနာမမထေရကလည်းသူကဆန်းလှုပ်ပြီးတဲ့အချိန်ခါမှာဒီစိတ်ကသူ့ကျွယ်အလောင်းဖြစ်တဲ့တရားကလေးကိုတရားဟောပေးပါတယ်နော်အဲ့ဒီဟောလိုက်တဲ့တရားနှစ်ခုကအလုံးညီတူနေတယ်နော်ကာသဗ္ဗဘုရားရှင်လက်ထက်တော်အတွင်းတော်ကနိုင်ကိုအတွင်းမှာတင်းတော်မူတဲ့ယဟန်တော်လေးကဘယ်လိုတရားဟောလဲသေရောတ္တဥပ္ပန္နိတရားဤတော်ဝသုတေင်္ဂအကာရကမ္မဋ္ဌာနအာသိစိတ်ကြောဝအာထာတိသေရောမထေရီတ္တထောအမျိုးကောင်းသားယဥပနိတ္တအာရတဖို့ရနိုင်တဲ့အကြောင်းဥပနိတ္တအကိုဒိဋ္ဌဝဉ္ဇံဖြင့်တွေ့မြင်သည်ဖြစ်၍ဒုဋ္ဌိနာကာရကမထာန32ခုထာတကမထာန်ကိုအာသိခိတ္တဝဟောကြားတော်မူ၍အထာတိပြေလိ
ဘုရားနှစ်ခေါထာတကမ္မထံကိုဟောကြားပြီးတယ်။သူ့ရဲ့ဥပ္ပန္နိပြကိုကြည့်ပြီးနော်။ဒါတော့ဒီဥပ္ပန္နိပြကကဘာလဲလို့ပြီးတော့ဝေဝတံဥဒ္ဒိတဥပ္ပါစီတံနိဗ္ဗိဒဗာဂိယကုသလံဥပ္ပန္နိတယောဒီကကြတော့ကဖွင့်ထားတယ်။မန္တရဝစီဒုက္ခမှာကြွရကြွကြွလွတ်ရလွတ်ကြောင်းဖြစ်တဲ့အတ္တင်တတအနိစ္စနိဗ္ဗာန်ကိုရည်ရွယ်တောင့်တပြီးတော့စီပုစုဆောင်ထားတဲ့ပါရမီကုသိုလ်ကောင်းတွေကိုဥပ္ပန္နိပြလို့ခေါ်ပါတယ်။ဘယ်တော့ကစုဆောင်ခဲ့တယ်လို့ပြီးတော့ဘဒုမௌဒရာမြတ်စွာဘုရားတန်ခါတော်အတွင်းနဲ့ဆူဆောင်ခဲ့။ဒါကြောင့်တခါကြီးဒီလူမကြီး32ခွတ်ထာတာကမ္မထံကိုအထင်တင်လို့ရမလား။မရပါဘူး။နော်။ဘုရားဟောတဲ့တရားပါပဲ။32ခွတ်ထာတာဆိုတာလည်းဘုရားဟောတဲ့တရားဖြစ်ခြင်းကြောင့်မဟာသီဗရဏသုတ်တန်ကျင့်တဲ့နဲ့မကာနုပါဒနာသတိပဋ္ဌာန်ခလေးလိုညှို့ရှိတဲ့အနက်ကဘုရားရှင်ဒီ32ခွတ်ထာတာကမ္မထံကိုပဋိကူလအမနတိကာရကမ္မထံအဖြစ်နဲ့တခုအပါဝင်သတိပဋ္ဌာန်ကျင့်တဲ့မှာထည့်သွင်းပြီးဟောထားပါတယ်နော်ဒီတော့မိမိတို့ကသတိပဋ္ဌာန်ကြီးကပေါ်တော်မယ်ဆိုရင်တော့သတိပဋ္ဌာန်ဟာဘာရင်ခေါ်တယ်ဆိုတာကိုတော့နည်းနည်းလေးကြက်ကြက်တန်းတန်းနားလည်ထားဖို့လိုပါတယ်ဒီသတိပဋ္ဌာန်ကျင့်တဲ့မှာ32ခွတ်ထာတာကမ္မထံကြီးပါနေတယ်အဲဒီ32ခွတ်ထာတာကမ္မထံကိုပဲလည်းကိုယ်တွင်းမှာသတင်းတော်တော်မူတဲ့မတေကသူညာတော်ဖြစ်ဒီမျိုးကောင်းသားရဲ့ဥပ္ပန္နိတ္တရှိမရှိကိုလှန့်ကြည့်လိုက်တော့ဥပ္ပန္နိတ္တရှိတယ်ဆိုတာမြင်လို့သုတ္တန်တစ်ခွတ်ထာတာကမ္မထံကိုခေါ်ပြလိုက်။ခေါ်ပြလိုက်တော့ဒီအမျိုးကောင်းသားကဗုဒ္ဓဘုရားဘုရားရှင်လက်ထက်တော့အခါတည်းကဒီသုတ္တန်တစ်ခွတ်ထာတာကမ္မထံနဲ့ပတ်သက်တဲ့ဥပ္ပန္နိတ္တမျိုးစိတ်ကောင်းနဲ့အာတိတော်မြညာမျိုးတွေကောင်းနဲ့ရှိခဲ့ပြီလို့ဒီလိုယူဆရတယ်။အလားတူပဲကုသိုလ်မဟာနာမမထင်ရောက်တော့တယ်သီရောပိတတဥပ္ပန္နိတ္တံဒိဋ္ဌဝါဓမ္မတိတ္တောသလ္လရဏဝိပါတိမေဝတတ္တိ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 သီရောပိမဟာနာမမထေတိလည်းပဲတတ္တောအမျိုးကောင်းသားယဥပ္ပန္နိတ္တံအရတ္တဖို့ရနိုင်တဲ့ဥပ္ပန္နိတ္တအကြောင်းတို့ကိုဒိဋ္ဌဝဉာဏ်ဖြင့်တွင်မြင်သည်ဖြစ်ပေဓမ္မတရားတော်များကိုတည်တည်တော်ဟောကြားတော်မူခဲ့သည်ဖြစ်သောသလ္လရဏဝိပါတိမေဝသလ္လရဏအာရဏ၆ဆုံးနှင့်ဆက်ဆံနေတဲ့ဝိပန်ခွဲခြမ်း၍ဟောအပ်တဲ့တရားကိုသာသိဒိဋ္ဌိဟောကြားတော်မူ၏သလရဏဝိပတိတရားဆိုတာကတော့အတွင်းအာရဏ6ပါးအပြင်အာရဏ6ပါးခေါ်တဲ့အာရဏ12ပါးနဲ့သစ္စာနည်းနဲ့အပိုင်းကိုဟောပေးတယ်။ဒါကြောင့်ဒီသိဒ္ဓတုတ္တေကြောင့်ဆိုင်ရကကညာအလဲအလာသရှိတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ညာအလဲအလာသရှိတဲ့ပုဂ္ဂိုလ်ရဲ့ကိုဘုရားရှင်ဒီအာရဏဒေသနာနည်းအပြည့်ဝိပဒနာကျုပ်ကကိုဟောကြားပြတော်မူတယ်။ဒါတော့ဒီနေရာမှာသုံးတဲ့ကောဋ္ဌကမပါတော့ဘူးလားလို့သိကြတယ်ဒီ32ခုထာတာနဲ့ပတ်သက်ပြီးတော့ကရှေ့ကတ္တဗဗျာရှင်လက်ထက်ဟိုးရှေ့ဘုရုမုဒ္ဒရာဗျာရှင်လက်ထက်တက်ကရှေ့ပုထာတဲ့ပါရမီအရှင်ဝါရှိနေတဲ့သူတော်ကောင်းဖြစ်ထိုဖြစ်ထိုအချင်းခါတဲ့ကသူတော်ကောင်းကလည်းယုတ်ရင်နန်းတေကိုသူကစူပါသုံးတဲ့အပိုင်းမှာအာရဏ12ပန်းနီးနေပဲဝိပဿနာရှိတယ်။တပါးကကတ္တဗဗျာရှင်လက်ထက်ကျော်ကဒီဟန်းတော်က32ခုထာကလည်းစပြီးတော့တမာရီပိုင်းကလည်းစပြီးဟောပြတယ်။မဟာနာမမထေကြတော့တမာရီပိုင်းမဟောဘူးလုံးလုံးဒီလိုတော့မဟုတ်ပါဘူးနော်။ဒါပြင်ဆိုတာကတော့တခါတည်းကလောအပ်တာလေးကတော့ကွက်ပြီးတော့ငငယ်နာတင်ထားတော့မူခြင်းဖြစ်။ဒါတော့မဟာနာမမထေကြတော့သူကတမာရီပိုင်းကအောင်မြင်မှုရှိနေတဲ့အတွက်တမာရီပိုင်းကိုခြံထားပြီးတော့ဝိပဿနာပိုင်းကိုကွက်ပြီးဟောတဲ့အပိုင်းမှာအာရဏ32ပန်းနီးနဲ့ဟောပြတယ်နော်။ဘာဖြစ်လို့လဲနဲနဲသူ့အကြောင်းလေးကိုဖွင့်ထားတာနဲနဲဆက်ပြီးနာတိမှာသဘောပေါက်တယ်။စိန်တော်ကပတိပုရိမဘုရေမတ္တိတသင်္ခါရတယနာသီလဒေဝအနာဂမိခလတံပါပုတိ။စိန်တော်ကပတိစိတ္တတုတ်ရဲ့ကြောင့်တယကာတိ။စိန်တော်ကပတိစိတ္တတုတ်ရဲ့ကြောင့်တယကာတိပုရိမဘဝေရှိခြင်းဘဝ၌မတ္တိတသင်္ခါရတယဝိပဒနာဉာဏ်ဖြင့်ကျင့်ကြံအပ်တဲ့သင်္ခါရတရားရှိသည့်အတွက်ကြောင့်နာသီရာတေဝမကြမီအထင်္ကာလအတွင်းမှာပင်လျင်အနာဂါမိဖလံအနာဂါမိဖို့သောတံပါပုဏ္ဏီကောင်းသောဆက်ရောက်ခဲ့လေသည်အရှင်မဟာနာမမထေကမလရဏဝိပဒိခေါ်တဲ့အာရဏ32ပါးဤဖြင့်အာရဏ60ခုဝိပဒနာရှုပ်ကဟောကြားပြတာဆုံးဆုံးမှပြေးလိုက်တဲ့အချိန်ခါမှာသိဒ္ဓသူရဲ့ကြောင့်တရားကဒီရှင်းရှင်းဘဝတွေကမတ္တိတသင်္ခါရဝိပဿနာဉာဏ်ဖြင့်ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးပြည့်စုံခဲ့မှုတွေအတွက်ကြောင့်မကြမီအချိန်ကာလအတွင်းမှာအနာဂါမိမက်ဖို့ကိုဆိုက်သွားတယ်လို့ဒီလိုဖွင့်ထားတယ်။ဖွင့်ထားတဲ့စကားကိုကြည့်လိုက်တော့ဒီစိတ်ဓာတ်သူတွေကြောင်းတရားကကြည့်ပြီး32ခုထာကကမ္မထံကိုအခြေခံပြီးတော့အာရဏ32ပါးနည်းဖြင့်ဝိပဿနာဘာဝနာကမ္မထံကိုကြီးကြံခဲ့မှုတွေ
ရုပ်တည်နာနေကိုတစ်ဆက်ဆက်ပုံပုံပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီပြန်ခဲ့ဘူးတယ်လို့ဒီလိုအထက်ကရကဖွင့်ဆိုထားပါတယ်နော်ဒီဖွင့်ဆိုချက်ဒီကျမ်းကအစုံမင်းနေကြည့်မယ်ဆိုလို့ရှိရင်စိတ်ဓာတ်တုကျောင်းထရကကြည့်ဒီသုံးဌာန်ကုဋ္ဌတကမ္မထံကိုလည်းသတိတကျပွားများခဲ့ဘူးတယ်ရုပ်တည်နာနေကိုလည်းတစ်ဆက်နှစ်ပုံပုံပြီးတော့ဝိပဿနာဉာဏ်ဖြင့်အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်ကျင်ကကြည့်ကြည့်ခဲ့ဘူးတယ်လို့ဒီလိုသိရဒီနေ့တရားနာနေတဲ့ပြိဋ္ဌာန်တွေထဲမှာအဲ့ဒီလိုစုပတ်သုံးကနိုင်တဲ့ယောဂီသူတော်ကောင်းတွေလည်းရှိတယ်ရှိပါလိမ့်မယ်နော်မချုပ်ပွားတတ်တတ်သေးတဲ့ပုဂ္ဂိုလ်တွေလည်းပါခြင်းပါလိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေအတွက်တိတ္တဒုက္ခကြောင့်လည်းကာတိအထုံးကိုအတုလိုက်ပြီးစုပတ်သုံးကတတ်အောင်ကိုရှင်ဒီညနည်းနည်းလေးဝိပဿနာအကြောင်းဟောဖို့ရည်ရွယ်ထားပါတယ်နော်အဲ့ဒီလိုဟောတဲ့အပိုင်းမှာနောက်ပိုင်းသုတ်တန်တစ်ခုရှိတယ်ကိုရှင်လက်ခဏခေါ်ပြလိမ့်မယ်လို့ယူဆရပါတယ်နော်တိတ္တဒုက္ခကြောင့်လည်းကာတိကနိရောဓသမာဘတ်ကိုမကြာခဏဝင်စားနိုင်တဲ့သွမ်းအားရှိတယ်ဆိုပြီးတော့ဒုတိယကာမဘူတုတ်တာမှာပေါ်ပြထားပါတယ်နော်ဒီတော့နိရောဓသမာဘတ်ကိုလည်းသူကဝင်စားနိုင်တဲ့သွမ်းအင်းရှိတယ်အနာတဝင်းကြောင့်တရားကနဲ့စိတ်ဓာတ်သူကြွယ်ကြောင့်တရားကတော့မတူညီတဲ့အချက်လေးတစ်ခုတော့ရှိတယ်အနာတဝင်းကြောင့်တရားကကြီးကဒါနာပြည့်တဲ့မတ္တဗာသူတော်ကဒါနမှာဘုရားရောပျော်ပဲ့နှိမ့်ချက်ချက်သောတာပန်အရိယာသူတော်ကောင်းဖြစ်တယ်။ဒီစိတ်ဓာတ်သူတွေကြောင့်ဆိုင်ရကတိကတော့ဒါနာပိရတ္တဓမ္မာပိရတ္တဒါနမှာလည်းဘုရားရောပျော်ပဲ့နှိမ့်ချက်ချက်ဓမ္မတရားဓမ္မမှာလည်းဘုရားရောပျော်ပဲ့နှိမ့်ချက်ချက်အနာဂတ်အရိယာသူတော်ကောင်းဖြစ်တယ်။အဲ့ဒီထူးခြားချက်လေးတော့ရှိနော်။ဒီတော့အဲ့ဒီမှာစိတ်ဓာတ်သူတွေကြောင့်ဆိုင်ရကတိကဒီအနာဂါမိမဲ့ညာပုံညာထိုက်အောင်ဘယ်ဘုံဘယ်ဘက်ဗဏိလအဖြစ်ရှုပါရတယ်။ဒီပိုင်းလေးအဲ့ဒီအပိုင်းကိုမဟောမီမှာဥစဉ်တော့နည်းနည်းဒကာကြီးတွေမကြီးတွေကြိုးတင်ဥစဉ်အပြည့်ပေးတဲ့အချက်တခုတော့ရှိဗရမတ္တအကြောင်းလေးပဲနော်ဗရမတ္တသစ္စာနယ်ကနေပြီးတော့ဓာတ်ခွဲလိုက်ဗရမတ္တတရားတကယ်သင်္ကြန်ရှိနေတဲ့တရားလောကမှာဘယ်နှမျိုးရှိတယ်လို့မင်းရင်၄မျိုးပဲရှိတယ်သိသိတသိယုတ်နေပါအဲ့ဒီနိဗ္ဗာန်ခေါ်တဲ့သတ္တုကပါရမတ်ကိုလိုလားတောင့်တနေတဲ့သူတော်ကောင်းမှန်ခဲ့ရင်စိစေတသိက်ရုပ်ခေါ်တဲ့ဒီပါရမတ်ဉာဏ်တွေကိုဟိုတိုင်းမှသာသိအောင်ကြိုးစားရအဲ့ဒီလိုကြိုးစားတဲ့အပိုင်းမှာဝိပဿနာပိုင်းရောက်လာပြီဆိုလို့ချင်းတချို့တချို့ပုဂ္ဂိုလ်တွေကဉာဏ်သိတဲ့ဉာဏ်သိတဲ့အဲ့အတွက်တို့စိစေတသိက်ရုပ်ဉာဏ်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာရှုတဲ့အပိုင်းရောက်လာပြီဆိုရင်ဉာဏ်ကသိထက်တဲ့အတွက်သုံးသတ္တဘုံအတွင်းမှာတည်ရှိနေတဲ့ဒီသုတ္တတိယုံကြတဲ့ကိုဒီစုရဲဆွဲဆုပ်ပြီးတော့ဝိပဿနာရှုရှုလို့ရတယ်။ရှင်သူဘဗမသုတ္တမှာယဟန္တာမထေရကြီးတစ်ပါးလာရှိပါတယ်။ဒီဘုမကကမ္မထာနိကပုဂ္ဂိုလ်ဆိုပြီးတော့အထက်ကရကနာမည်တက်တာ။သုံးသတ္တဘုံအတွင်းမှာတည်ရှိနေတဲ့သိစရတဲ့ယုံကြတဲ့ကိုရဇူရဲဆွတ်ဆုပ်ပြီးဆုပ်ပြီးတော့ဝိပဿနာရှုတော့ငူတယ်ဘယ်လိုရှုလဲယံကျင်စေသမှုရဓမ္မတပ္ပန္တဏိရောဓဓမ္မ30ဘောအတွင်းမှာတည်ရှိနေတဲ့တရားတွေကဒုက္ခသစ္စာတရားသမှုရသစ္စာတရားနှစ်ခုရှိတယ်ဒုက္ခသစ္စာတရားဆိုတာကအတိတ်နာကပြစ္ဆုတ်ပံစသည်ဖြင့်တစ်ဆက်တစ်မျိုးသောအဖြစ်ဖြင့်တည်ရှိတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာတရားသမှုရသစ္စာတရားဆိုတာကတော့ကြောင်းကြောင်းဆက်ပြစ္ဆုတ်သမှုပါသဘောတရားကြီးဖြစ်တယ်ဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုသင်္ခါရတရားလို့ခေါ်တယ်။ဆရာဆရာအကြောင်းကျတွေကပေါင်းစုပြုပြင်ပေးမှဖြစ်ပေါ်လာရတဲ့တရားတွေဖြစ်ချင်းကြောင့်သူတို့ကသင်္ခါရတရားလို့ခေါ်တယ်။အဲ့ဒီသင်္ခါရတရားတွေကိုဒီစုံနဲ့ဆက်စုပ်ပြီးတော့ဖြစ်နေတဲ့တရားမှန်ပြက်နေတဲ့ဆိုပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာရှုတော်မူတဲ့အရတ္တဘုံဆိုင်။ဒါကဉာဏ်အထက်ဆုံးပုဂ္ဂိုလ်ပဲ။နောက်ပုဂ္ဂိုလ်တုန်းကတော့ဦးဇင်းတို့ဗေဇက်ကဇဏီမောင်နှံဆိုတဲ့ဇဏီမောင်နှံနှစ်ဦးကိုဘုရားရှင်ကဒီစိတ်ကလေးတွေယုံကြည်တယ်ကိုနှစ်ပုံပုံပြီးတော့ဝိပဿနာရှုဖို့ညွှန်ကြပြတော်မူတယ်။စိတ်နဲ့စိတ်တွေကိုနန္တရားလို့ခေါ်တယ်။ယုတ်ကယုတ်တရားယုတ်တရားတွေကိုတစ်ပုံနန္တရားတွေကိုတစ်ပုံနှစ်ပုံပုံပြီးတော့ဝိပဿနာရှု။အဲဒီလိုရှုဖို့ရန်ညွှန်ကြပြတဲ့နည်းကိုယုတ်နာနှစ်ပါးနည်းလို့ခေါ်ပါတယ်။ဒါကတော့ဉာဏ်အလွန်ထက်တဲ့ပုဂ္ဂိုလ်တွေပဲ။နောက်ပုဂ္ဂိုလ်တစ်မျိုးရှိသေးတယ်။တချို့တချို့ပုဂ္ဂိုလ်တွေကြတော့ရူပသံမုံလယုတ်ရားမှာတွေ့ဝေးတယ်။တချို့ပုဂ္ဂိုလ်တွေကတော့အရူပသံမုံလနန္တရားမှာတွေ့ဝေးတယ်။တချို့ပုဂ္ဂိုလ်တွေကတော့ဥပ္ပယသံမုံလယုတ်နာနှစ်ပါးလုံးမှာတွေ့ဝေးကြတယ်။
ပြီးတော့ဒီပရမတ္တဓာတ်စိတ်ကလေးတွေယုံတရား၃မျိုးရှိတဲ့အဲ့ကတချို့ပုဂ္ဂိုလ်တွေမှာယုံတရားနဲ့ပတ်သက်လို့အဋ္ဌဉာဏ်ကတန်ရှင်းတယ်။နံတရားနဲ့ပတ်သက်လို့အဋ္ဌဉာဏ်ကမတန်ရှင်းဘူး။အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်မြတ်စွာဘုရားကယုံတရားမှာအဋ္ဌဉာဏ်တန်ရှင်းနေတဲ့အဲ့တော့ယုံတရားတွေကိုတကုံပုံပြီးတော့ဝိပဿနာရှုဖို့ညွှန်ကြားပေးတယ်။နံတရားနဲ့ပတ်သက်လို့အဋ္ဌဉာဏ်မတန်ရှင်းတဲ့အဲ့တော့နံတရားတွေကိုဝေဒနာတဘုံတင်ညာတဘုံကျန်တဲ့စိတ်50ကိုသင်္ခါရတဘုံအတိတ်ဝိညာဉ်တဘုံပေါင်း4ဘုံပုံပြီးတော့ဝိပဿနာကျုပ်ကိုညွှန်ကြားပေးလိုက်။အဲဒီလိုညွှန်ကြားတဲ့ဤကိုခန္ဓာ5ပါးဤလိုခေါ်ပါတယ်။ယုတ်တရားမှာအတိညာတန်ရှင်းပြီးတော့နံတရားနဲ့ပတ်သက်လို့အတိညာမတန်ရှင်းတဲ့ပုဂ္ဂိုလ်ဤအတွက်မြတ်စွာဘုရားဝိပဿနာကျုပ်ကိုသင်ပေးတဲ့ဤပဲ။အနိကသောဆိုလို့ရှိရင်တော့နာမည်ကျော်ဖြစ်တဲ့သစ္စာဝတ္တိ၅ဥဒ္ဒကိုဘုရားရှင်သည်သမေသက်ကြဒေသနာတော်ဖြင့်သောတာပတ္တိမဂ္ဂကိုဆိုင်အောင်ဟောချွတ်တွေ့တော်မူပြီးတဲ့နောက်အနတ္တလက္ခဏာတုတ်တံဖြင့်အရတ္တဘောကချွတ်တဲ့အပိုင်းမှာဒီခန္ဓာ၅ပါးဤနဲ့ဝိပဿနာရှုဘက်ကိုဘုရားရှင်သင်ပေးတော်မူပါတယ်။နောက်တနည်းပြောရင်တော့ဉာဏ်ထက်နေတဲ့ဒိဋ္ဌပညာဝါသူတော်ကောင်းတွေကိုလည်းမြတ်စွာဘုရားဒီခန္ဓာ၅ပါးဤနဲ့ဝိပဿနာရှုဘက်ကိုသင်ပေး။နောက်တနည်းကတော့နတ်ထိတ်တာတို့သည်ဝိပဿနာရှုဘက်မှာအကျင့်နှစ်ကြိုက်တဲ့သူတော်ကောင်းတွေကိုလည်းဘုရားရှင်ဒီခန္ဓာ၅ပါးဤနဲ့ဝိပဿနာရှုဖို့ရန်ညွှန်ကြားပေးတော်မူတယ်။အဲ့ဒီခန္ဓာ၅ပါးကဘာလဲလို့ပြီးတော့စိတ်စိတ်တိတ်ယုတ်တရားပါနော်ရှုရမယ့်ပရမတ္တဓာတ်အတူတူပဲ၅ဘုံပုံလိုက်တာပဲကွာနောက်တစ်မျိုးတချို့တချို့ပုဂ္ဂိုလ်တွေကြတော့ယုတ်တရားနဲ့ပတ်သက်လို့အဋ္ဌဉာဏ်ကမတန်ရှင်းမှုတိုးဝင်နေတဲ့ရူပသံဘုံကပုဂ္ဂိုလ်ဖြစ်နေတယ်နံတရားနဲ့ပတ်သက်လို့အဋ္ဌဉာဏ်တန်ရှင်းတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုဘုရားရှင်ဒီယုတ်တရားမှာအဋ္ဌဉာဏ်မတန်ရှင်းတဲ့အတွက်ယုတ်တရားတွေကို၁၀ဘုံကွဲနန္ဒရားမှာအတိညာဏ်ရှင်းနေတဲ့အတွက်နန္ဒရားတွေကိုမနာရဏဓမ္မရဏဆိုပြီးဒီပုံခွဲယုတ်တိနန္ဒေကို32ပုံပုံပြီးတော့ဝိပဿနာရှုဖို့သင်ပေးတော်မူပါတယ်။အဲ့ဒီနည်းကိုအရဏဒေသနာနည်းအရဏသလရဏဝိပဿနာနည်းလို့ခေါ်ပါတယ်။အရဏခဏပန်းနည်းနဲ့ဝိပဿနာရှုရတယ်။အရဏခဏပန်းဆိုတာဘာလဲလို့မေးရင်လေစိတ်စိတ္တိယုတ်တရားအတူတူပဲ။နောက်တစ်ချက်ညာအလယ်လဆရှိနေတဲ့ပုဂ္ဂိုလ်တွေကိုလည်းဘုရားရှင်ဒီအရဏဒေသနာနည်းအဖြစ်သိစေတဲ့ယုံကြည်တွေကို32ပုံပုံပြီးတော့ဝိပဿနာရှုဖို့သင်ပေးတော်မူပါတယ်။နောက်တနည်းအားဖြင့်ပြောရင်လည်းမကျင်းမကျင်အလယ်အလကြိုက်နေတဲ့မိတ္တမရုပ်တိပုဂ္ဂိုလ်နော်အလယ်အလကြိုက်တဲ့ပုဂ္ဂိုလ်တွေကိုလည်းမြတ်စွာဘုရားဒီအရဏ32ပါးနည်းဖြင့်ဝိပဿနာရှုဖို့ရှုဖို့ကိုသင်ပေးတော်မူတယ်။ဒါကတနည်းနောက်ပုဂ္ဂိုလ်တစ်မျိုးကြတော့ယုတ်တရားနဲ့ပတ်သက်လို့လည်းအတိညာမတန်ရှင်းမှုတွေ့ဝေတယ်။နံတရားနဲ့ပတ်သက်လို့လည်းအတိညာကမတန်ရှင်းမှုတွေ့ဝေနေတယ်။အဲဒီလိုပုဂ္ဂိုလ်မျိုးဖြစ်တော့ဘုရားရှင်ဒီဓာတ်တစ်ချက်7ပါးနည်းဖြင့်ဝိပဿနာရှုဘက်ကိုသင်ပေးတော်မူပါရဲ့။ဓာတ်တစ်ချက်7ပါးဆိုတာကဘာလဲလို့မေးရင်လဲစိတ်စိတ်တည်းယုတ်တရားအကျိုးတွေပဲနော်။တစ်ချက်7ပုံပုံပြီးတော့ဝိပဿနာရှုဘက်ကိုရှုတာနဲ့တစ်ချက်2ပုံပုံပြီးရှုတာနဲ့၅ဘုံပုံပြီးရှုတာနဲ့ယုံနာ၂ပါးအနည်းနဲ့ရှုတာနဲ့သင်္ခါရတရားအနည်းနဲ့၄ဘုံပုံပြီးရှုတာနဲ့ဒါပဲကွာအရှုကံပရမတ္တဓာတ်ကတော့စိတ်စိတ်တိတ်ယုတ်ရားတိပဲဖြစ်တယ်။အဲ့ဒီအခြေခံစင်းင်းလေးတော့ဝိပဿနာရှုမဲ့ပုဂ္ဂိုလ်များနားလည်ထားဖို့လိုပါတယ်နော်။အဲ့ဒီယုတ်မှယုတ်က20နဲ့7ပါးရှိယုတ်တော့ညီညီမှာကလတ်လို့ခေါ်တဲ့အမုံလေးတွေအနည်းနဲ့ဖြစ်တယ်။ကလတ်ခေါ်တဲ့ဒီအမုံလေးတွေကိုမြင်မှကလတ်တခုတခုအတွင်းမှာပထဝီအာဘောတိသောဝါယသတိဖြင့်ကြလေးပါအစဉ်အနအရတာဩဇာသတိဖြင့်ဥပါဒါယအ ਨੇ ဆုံးသဘောတရား၈ခုလောက်ပေါင်းစုံမှယုတ်ကလအမှုံတစ်ခုဖြစ်တယ်။အဲဒီကလအမှုံလေးတွေများစွာပေါင်းစုံလိုက်ပါမှသံမြင်ပွင့်ခြင်းခြေသက်လက်သက်သွားရက်တဲ့32ခုထပ်ကအစုဝေးတွေပေါ်လာတယ်။ဒီ32ခုထပ်ကအစုဝေးတွေကိုအတိတ်ကကံစီမံပြီးအတဲ့အချို့တွေကတက်ဆင်လိုက်ပါမှယောက်ျားမိမပုဂ္ဂိုလ်တ attva ဆိုတော့ပေါ်လာတာဖြစ်တယ်။အဲဒီတော့မူရင်းတိဆောက်ထားတဲ့ပစ္စည်းတွေဒီသဘောတရားလေးသက်သက်ပဲပထဝီအာဘောဒီသောဝါယောကတဲ့ဓာလေးပါဥထောင်နေတဲ့ယုံသဘောသက်သက်ပဲအဲ့ဒီယုံတရားလေးတွေကိုကလတ်ကလေးတွေကိုမမြင်သေးဘူးကလတ်လည်းဓမ္မခွဲတတ်တယ်ဘူးသောပုဂ္ဂိုလ်ဒီယုတ်ကိုမသိသေးပါဘူးသို့တော့အများအားဖြင့်အဲ့ဒီယုတ်တော့မြင်ဒီကလတ်အနေနဲ့ဖြစ်တယ်ဒီကလတ်ကိုတတ်ခွဲတယ်မှာယုံတရားကိုသိတယ်ဆိုတာကဘုရားဟောကျမ်းဂန်မှာအဘိဓမ္မာမှာအကျဉ်းရှိပါရှိပေမဲ့ဒီယုတ်တွေကိုရှုလို့မရဘူးလို့ဖြစ်ကြတာတချို့ဒီလိုပြောကြင်ကြတယ်နော်ရှုမရဘူးဆိုတဲ့ဘုရားဟောဒေသနာအထကရာတိကအကွက်မရှိပါဘူးကျမ်းကအထောက်ထားလုံးလုံးမရှိတဲ့အစောအမိတ်ကြတာဖြစ်ပါတယ်နော်ဒီတော့ဘုရားဟောတဲ့ယုတ်ပြားကိုသိနေတဲ့ကြသိကျင်တယ်ဆိုရင်ဘာလို့ရမလဲဒီဘက်ကကဏ္ဍတရားထွက်လာရောနော်ပြီးတော့မှပြောမယ်
နောက်တစ်ခုနန္တရားတို့ယူဒီဝိတိလို့ခေါ်တဲ့ဉာဏ်မှနန်းကြောင့်အတိုင်းဖြစ်တယ်စိတ်ဓာဏ်ဉာဏ်မှခေါ်ပါတယ်ဒီဉာဏ်မှလမ်းကြောင့်ကလွတ်ရပြောင်းလဲပြီးဖြစ်ရဓမ္မတာမရှိဘူးဘုရားရှင်တဏ္ဍာမဖြစ်နေတဲ့ယူပါယောသိတဲ့စိတ်လည်းဒီဉာဏ်မှလမ်းကြောင့်အတိုင်းပဲဖြစ်တယ်မဟုတ်ကရေတဏ္ဍာမဖြစ်ပေါ်သွားတဲ့ယူပါယောကိုသိတဲ့စိတ်လည်းဒီဉာဏ်မှလမ်းကြောင့်အတိုင်းပဲဖြစ်တယ်အယုံ၆ပါးကိုသိပြီဆိုရင်ဒီနိယမလမ်းကြောင်းအတိုင်းပဲဖြစ်တော့ဒီနိယမလမ်းကြောင်းကကြောင်းလဲပြီးဖြစ်ရောဓမ္မတာမရှိဘူးမရှိတဲ့အတွက်သူ့ကိုစိတ်ဓာတ်နိယမလို့ခေါ်ပါတယ်ဒီနိယမလမ်းကြောင်းအတိုင်းဖြစ်သွားတာကိုလည်းလိုက်ကြည့်အောင်ကြည့်ရမယ်ဒီနိယမလမ်းကြောင်းအတိုင်းဖြစ်သွားတာကိုမမြင်သေးရင်လည်းနံပရမနေမျိုးကိုမကူသေးဘူးတော့ကနံတရားတို့မြင်ရင်ပါလေယုတ်တရားလိုပဲတစ်လုံးချင်းဖြစ်နိုင်တဲ့သွားအားမရှိဘူးအုပ်စုအလိုက်တာဖြစ်တယ်အ ਨੇ သောအချင်းဥဒ္ဒနသက္ကဝိညာဉ်စိတ်ပဲဆိုကြတော့ယူပါယံကိုစမ်းသိလိုက်တဲ့သိကလေးတစ်ခုပဲဆိုကြတော့အတိစိတ်ဖတ်တာဝေဒနာသင်ညာသရဏဧကကတ္တိဒမနတိကရအသတိဖြင့်သဘောတရား၈ခုပေါင်းစုံမှဖြစ်နေတဲ့သွားရှိတယ်တစ်လုံးချင်းဖြစ်နေတဲ့သွားမရှိဘူးအဲဒါဒီသိတဲ့ခန္ဓာတစ်ခုအတွင်းမှာတည်ရှိနေတဲ့နန္တရားလေးတွေကိုဧကဖတ်တာဧကဝေဒနာဧကသင်ညာဧကသရဏသတိဖြင့်ခွဲခြားစိတ်ပြတိမှနန္တရားကိုသိမှဖြစ်ပါတယ်အဲဒီလိုခွဲခြားစိတ်ပြလည်းမသိဘူးသစ္စာတရားဥစ္စာသက်ကိုဝိညာဉ်တပ္ပိဉ္စံတရိဏဥဒ္ဓောသောတရားယုံစားတဲ့ဝိจิตိတ်အစဉ်နေလဲဟုတ်တယ်မှာသာမသိဘူး။အဲဒီလိုဆိုရင်ဘုရားဆွလို့တဲ့နန္တရားကိုမသိသေးပါဘူး။ယုံနာကောမှမသိသေးတဲ့ပုဂ္ဂိုလ်တဦးဘယ်လိုမှမဖြစ်နိုင်ပါမရနိုင်ပါဘူး။ဘာဖြစ်လို့လဲ။သဒ္ဒဋ္ဌပရမဖြစ်တဲ့ဒီနိဗ္ဗာန်ကိုသွားခြင်းတဲ့ပုဂ္ဂိုလ်တယောက်ကဒီစိတ်စိတ်တွေယုံကြတဲ့ကိုဟုတ်တိုင်းမှသာသိရမယ်။နံပါတ်၁နာမရူပပရိသေတဉာဏ်ရမယ်။ရပြီတဲ့ခင်ခံကြတော့မှသုဒ္ဓရောကောင်းကဒီစိတ်တိတိယုတ်ရတိတိဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းပြတဲ့ကိုတစ်ချင်းချက်ပြီးတော့ရှားဖွေရပါတယ်အကြောင်းပြတဲ့ကိုဟုတ်တိုင်းမှဆိုသိမှပြည့်စုံပြိကအញ្ញံရမယ်အဲ့တော့တချို့တချို့စိတ်တိတိယုတ်ရတိယုတ်ရနန္ဒီပြီးအတိအကြောင်းကြောင့်ဖြစ်တာလည်းရှိတချို့တချို့ယုတ်ရနန္ဒီကပြုစုပါအကြောင်းကြောင့်ဖြစ်တာလည်းရှိဒီကိုသုဒ္ဓါမှာဟောနေတဲ့စိတ်တသူကြွယ်ရဲ့ယုတ်နံရှိပုံကာရဘဘုရားရှင်လက်ထက်တော်တော်ကဆွမ်းထုတ်တဲ့ဆွမ်းထုတ်ပြီးတော့အစဉ်ငါးပါးရှိတဲ့ပံပုံရွာသွုံးဖို့ရအတွက်ဆူတောင်းတဲ့ဒီဆူတောင်းရဲ့သွားအကြောင့်ဝေးလာတဲ့အချိန်ခါမှာအစဉ်ငါးမျိုးရှိတဲ့ပံပုံကြီးရွာသွုံးပြီးမချဘူးလားဆန့်နေတယ်လက်ဆောင်ပဏာထောင်ဖို့များစွာဆက်ရောက်ဖို့ရအတွက်လည်းဆူတောင်းခဲ့တယ်အဲ့ဒီဆူတောင်းတဲ့တိတိပြည့်ပါဖြစ်ပါတယ်နော်ဒါကြောင့်တချို့တချို့ယုတ်ဒီနန္ဒီတိအတိတ်ကအကြောင်းကြောင့်ဖြစ်တာလည်းရှိတယ်တချို့တချို့ယုတ်ဒီနန္ဒီကပြုစုပါအကြောင်းကြောင့်ဖြစ်တာလည်းရှိတယ်အတိတ်ကအကြောင်းကြောင့်ဖြစ်တဲ့ယုတ်တိနန္ဒီဟာလေအတိတ်ကဘယ်လိုအကြောင်းကြားပြီးပြောင်းခဲ့လို့ဒီယုတ်တိဒီနန္ဒီဖြစ်နေရတယ်လို့သိအောင်ရှုရပါတယ်။ဘာဖြစ်လို့လဲ။ဝိပတကေနကမ္မန္တရင်္ဆဝိပါကံတရင်္ဆဧကရေကတောဇန္တိတဗံ။ဝိပတကေနဝိပဒနာဘာဝနာကမ္မဋ္ဌာန်ကိုစီပြံပွားများအထောက်နေတဲ့ယောဂဝတ္တရာပုဂ္ဂိုလ်သည်ကမ္မန္တရင်္ဆကံတို့ဤထူးထွေကွဲပြားမှုကိုလည်းကဝိပါကံတရင်္ဆအကျိုးတရားတို့ရဲ့ထူးထွေကွဲပြားမှုကိုလည်းကဣဂရိတာတောတစေတိသာအဖြစ်သာတိတာပါဖြစ်ခြင်းသိလိုက်ပေ၏ဝိပါဒနာဘာဝနာကမ္မဋ္ဌာန်စီးပြနေတဲ့ပုဂ္ဂိုလ်ကကံကံရဲ့အကျိုးတရားကိုတော့တစေတိတဲ့ဒေသအဖြစ်သိတယ်ဘာဖြစ်လို့တစေတိဒေသအဖြစ်သိတယ်လို့ပြောရတယ်လို့ပြီးတော့အကုံလုံးအကုံအစဉ်တိဖို့ဆိုတာကတော့တာဝကရဲ့အရာမဟုတ်ဘူးတပည့်ညောတမန်တံဗုဒ္ဓဘုရားရှင်တို့ရဲ့အရာသာဖြစ်ဒါပေမဲ့တပည့်နာတဘာအပရိဒါနနိပိစ္စပရိဂောနာပရိဂုရတိတပည့်နာတဘာအချင်းခတိအပရိဒါနနိမတိခတိရှိသောပိစ္စပရိဂောပိစ္စပရိဂဉာဏ်တိနာပရိဂုရတိဖဏိညမမဖြစ်ဆုံးခိုင်းကံကံရဲ့အကျိုးကိုလုံးလုံးမတိခဲ့ရင်တော့ပိစ္စပရိဂဉာဏ်ဘယ်လိုမှမရနိုင်ဘူးဒါကြောင့်ဦးဇင်းတို့ကံကံရဲ့အကျိုးကိုဟုတ်တိုင်းမှန်စွာသိအောင်အတွက်တော့ဒီနေရာမှာသစ္စာပရိကညာရရှိအတွက်ပြုဖို့လိုသလားမလိုဘူးလားလိုအပ်နေတယ်နည်းနည်းလေးစဉ်းစားကြည့်လိုက်ကိုတရားကြီးတွေတရားကြီးတွေဒကမကြီးတွေတရားနာနေကြဆူလေးတစ်ခုတော့တောင်းကြည့်ပါလားနာတာဖြစ်ခြင်းနဲ့ဆိုရင်ဆူလေးတစ်ခုတောင်းကြည့်လားချက်ချင်းဖြစ်သလားမဖြစ်ပါဘူးချက်ချင်းနာဖြစ်မယ်ဆိုလို့ရှိရင်ချက်ချင်းနာတာဖြစ်သွားမှာပေါ့ချက်ချင်းနတ်သမီးဖြစ်သွားမှာကံတို့ဤဒီမှာဖြစ်စေခဏမှာချက်ချင်းဘရမအကျိုးမပေးဘူးရင့်ကျက်ဖို့ရအချင်းခါကလာစောင့်ဆိုင်ရနွားတို့ဤဒီမှာညှစ်လိုက်ရင်ချက်ချင်းသောကမဖြစ်ဘူးချက်ချင်းခြင်းငယ်မဖြစ်ဘူးရင့်ကျက်ဖို့ရအတွက်အချင်းကလာအနည်းငယ်မစောင့်ဆိုင်ရဘူးလားစောင့်ဆိုင်ရတယ်အဲ့ဒီပုံစံအတိုင်းပဲကံတို့ဤဒီမှာလဲညှို့နေတော့
ယူဆဲခဏမှာချက်ချင်းအကျိုးမပေးဘူးရင့်တဲ့အောင်တော့အချင်းကားလာအနည်းငယ်စောင့်ဆိုင်ရတယ်တချို့ဘဝထပ်ပြီးတော့စောင့်ရတယ်တချို့ဘဝပေါင်းများစွာထပ်ပြီးတော့စောင့်အခုစိတ်ဓာတ်တူတူကြောင်းတယ်ကာကိုအကျိုးပေးနေတဲ့ကံကြည့်လိုက်ရင်လက်ရှိဒီပန်းအချင်းကားမှာရှိတဲ့ပန်းမုန်ကြီးရွာသွန်းနေတယ်ဆိုတဲ့ဒီအကျိုးတရားဒီဘယ်တော့ကထူထောင်ခဲ့တဲ့ကံလဲကတ္တပအမြတ်စွာဘုရားလက်ထက်ကထူထောင်ခဲ့တဲ့ကံဖြစ်နေဒီစိတ်ဓာတ်တူတူဘဝမှာထူထောင်တဲ့ကံဟုတ်လားမဟုတ်ဘူးနော်ဒါကြောင့်ဥပ္ပလဝိပဿနာဘာဝနာကမ္မဋ္ဌာန်းစဉ်းစားတော့မယ်ယောဂီပုဂ္ဂိုလ်ကကံကံရဲ့အကျိုးကိုတော့ဒီစိတ်ကလေးသာသိအောင်ကြိုးစားရတယ်။အကုန်လုံးသိဖို့ဆိုတာကတော့တပည့်ညတမန်တမုဒ္ဒါဖျားရှင်တို့ရဲ့အရာဖြစ်ပါတယ်နော်။နမူနာလေးကြွရင်တော့ဥပ္ပလမြတ်စွာဘုရားအလောင်းတော်ဒီမြတ်စွာဘုရားမှာဝိပ္ပတော်ခဏပါအလောင်းတော်ဘောကအလွန်ကြီးခဲ့တဲ့ပြမမှုလေးရှိတယ်။ခေါင်းခဲရာကဒုက္ကံတကုခါနာရာကဒုက္ကံတကုစသဖြင့်ဆံရအကြောင်းတရားနဲ့ဆံရအကျိုးတရားတွေသိတာဖြစ်အဲ့ဒီလိုကုံစင်အောင်အကုန်လုံးသိတာကတော့သဗ္ဗညတမန္တမုဒ္ဒါဖျားရှင်တို့ရဲ့အရာဖြစ်ပါတယ်။ဘာဝကတွေကြတော့ကုံစင်အောင်တော့မသိနိုင်ဘူး။သို့တော့ဒီစိတ်ကလေးကတချို့တဝိုင်းလောက်တော့သိအောင်လုံးလုံးမှမသိခဲ့ဘူးဆိုလို့ချင်းပြစ္ဆာပရိကညာရမလား။မရနိုင်ဘူးနော်။ကဲဒီယုတ်ဒီနာဟုတ်တိုင်းမှန်စွာတည်ရဲ့ဒီအကြောင်းတရားဒီအကျိုးတရားဟုတ်တိုင်းမှန်စွာတည်ရဲ့အတွက်ဘာလို့လဲ။ပမာတိဆိုတော့ဘုဒ္ဓဘာတယ်နော်။အဲ့တော့တမာတိဖြစ်တော်နဲ့အပိုင်းမှာတော့အခုဒီစိတ်ဓာတ်တွေကြောင်းတယ်ကကြီးက32ခုထာတာနဲ့သွားတော့32ခုထာတာကိုကျူပါသုံးတတ်တဲ့နီးဒီနှစ်နီးဒီဒီနီးကတော့ဦးဇင်းတို့ဓကမထံအကျယ်နီးမှလည်းမြတ်စွာဘုရား32ခုထာတာကျူပါကိုခေါ်ထားတယ်မတိကုလမနတိကာရလည်းခေါ်ဆိုအပ်တဲ့ဓကမထံဘိုင်းမှလည်း32ခုထာတာကိုမြတ်စွာဘုရားခေါ်ထားတယ်ဒါကတော့အတိများတဲ့နီးပဲနောက်တနီးဟောထားတာကတော့ရှင်းသေးတယ်အဲ့ဒါကတော့အဘိဗာရဏဇံဆိုတဲ့အမည်နဲ့ကတိုင်းလန်းကနေမြတ်စွာဘုရားဟောတာအလုံးပေါင်းလိုက်ရင်တော့သုံးနည်းပဲ32ခုဓာတ်တွေကိုကျူပတ်သုံးသပ်ဖို့နည်းနဲ့ပတ်တယ်လို့မြတ်စွာဘုရားဗန္ဒနီဟောတယ်သုံးနည်းနံပါတ်1အယောင်ကတိုင်းလန်းနံပါတ်2ပတိကုလမနတိကာရလန်းနံပါတ်3ဓာတုမနတိကာရလန်းဓကမထလန်းဆိုပြီးလန်း3ခုဟောထားပါနော်အဲဒါ32ခုဓာတ်တွေလန်း3ခုသွားလို့ရလန်း3ခုသွားလို့ရတဲ့အပိုင်းမှာ32ခုဓာတ်ကိုဘယ်လိုစပြီးကြည်တယ်ရှုမလဲလို့မေးရင်တော့နှစ်နည်းရှိတယ်အဲ့ဒီရှင်ကြီးကနှုတ်နဲ့ရုပ်ပေါ်တဲ့နည်းကတနည်းဓကမထံကိုကြည်တယ်ပြီးရှုတဲ့နည်းကတနည်းဆိုပြီးနှစ်နည်းရှိပါတယ်နော်ဓာကြီးလေးပါကိုကြည်တယ်ပြီးရှုရင်လည်း32ခုဓာတ်မှာရှိတဲ့ရုပ်တွေကိုတိတိကျကျသိမယ်ဆိုပြီးဝိတ္တုကြီးမဲ့အထက်ကရာမှာဖွင့်ထားပါတယ်နော်အဲ့ဒီနည်းကိုပဲဦးဇင်းတို့ပြောကြရအောင်နော်ခန္ဓာအိမ်မှာဦးဇင်းတို့ဓာလေးပါရှုပါသုဒ္ဓဝိပဒနာယန္တိကောဘာနာအယမေဝဝါတမထယန္တိကောသတုဓာတုဝဝဋ္ဌနိဟုတ်ဌာနတေတံတေတံဓာတုပရိကမုခနာအညတရာမုခဝသေနာသင်္ခေပါတဝဝိထာရတောဝသတ္တသောဓာတုယောပရိကနာတိသတ္တိဖြင့်ဝိတ္တိမေအထကရာဒုတိယပဲသမေနာ222မှာကျွန်ကြထားပါသုဒ္ဓဝိပဒနာယန္တိကပုဂ္ဂိုလ်ပဲဖြစ်ဖြစ်တမထယန္တိကပုဂ္ဂိုလ်ပဲဖြစ်ဖြစ်ပေါ်တယ်ယောဂမထံကနေစပြီးရှုတော်မယ်ဆိုလို့ချင်းတော့ကြာကြီးလေးပါးကိုစရှုရတယ်အဲ့ဒီဓာကြီးလေးပါရှုတဲ့အပိုင်းမှာအကျဉ်းကြီးအကျဉ်းကြီးတိုက်တဲ့နည်းကစရှုနိုင်ပါတယ်နော်အခုတော့အကျဉ်းကြီးပြောကြအောင်အကျဉ်းကြီးကတော့ခန္ဓာကိုယ်ရဲ့အတားကြအယုံကြအရင်ကြအကျောကြဉာဏ်ဆက်ပြီးတော့ပထဝီဓာတ်အာဘောဓာတ်ဒီသောဓာတ်ဝါယောဓာတ်ကိုနည်းအောင်ရှုရတယ်အဲ့ဒီလိုရှုတဲ့အပိုင်းမှာဉာဏ်ကထက်လာပြီဆိုရင်တော့ဒီကုလုံးကိုခြုံပြီးတော့ကြည့်ရပါတယ်ကြည့်လိုက်တော့အဲ့ဒီမှာပထဝီမှာမြတ်စွာဘုရားဓမ္မတင်ဒီပါဠိတော်မှာ6မျိုးဟောထားတယ်အဘောဓကတော့ယုံကြည်ဖွဲ့စည်းဆိုပြီးနှမျိုးဟောတယ်ပထဝီဓာတ်မှာမာကျန်လေးပြောချော့ဖို့ဆိုပြီး၆မျိုးဟောတယ်အဘောဓမှာယုံကြည်ဖွဲ့စည်းဆိုပြီး၂မျိုးဟောတယ်ဈေသောဓမှာပူအေးဆိုပြီး၂မျိုးဟောတယ်ဝါယောဓမှာ၆ခန့်တုံးမှာဆိုပြီး၂မျိုးဟောတာအဲဒီဟောတဲ့အလက်ကဒီနေ့ညတော့၃မျိုးစီလောက်နဲ့ပဲသက္ကံသွားကြရအောင်နော်မာမှုရှင်ချတဲ့တဏှာကဆိုရင်မာရသဘောပထဝီဓာတ်ဒီကုန်လုံးမြင်အောင်ကြည့်နိုင်တယ်ဘယ်နေရာကမာမလဲစိတ်တည်းရာရှုရတယ်နော်ဒီမှာနဲ့ကြမ်းနဲ့ထိထားတဲ့နေရာမာတဲ့သဘောရပါတယ်။အဲဒီမာမှုသင်ချတဲ့နေရာသွားသွားချင်းထိတဲ့နေရာလက်လက်ချင်းထိတဲ့နေရာအယိုးယိုးချင်းထိတဲ့နေရာတွေစမာတဲ့သဘောအဲဒီမာတဲ့သဘောသင်ချတဲ့နေရာကစရဒီကုန်လုံးမာတဲ့သဘောမြင်အောင်ကြည့်။အောင်မြင်မှုရပြီဆိုလို့ရှိရင်တော့ယိုရှိတဲ့သဘောခဏထားလိုက်။ပူမှုသင်ချတဲ့နေရာကစရပူတဲ့သဘောဒီကုန်လုံးမြင်အောင်ကြည့်။ဒီလွဲတဲ့ပူတာက၆ခန်းနဲ့ခန္ဓာကိုယ်မမှတ်ကလေးထားထားတယ်။မတင်ဆိုင်နည်းနည်းလေးလှုပ်ကြည့်လိုက်မြင်အောင်ထိထားတယ်ကြားပါအဲ့ဒီထောက်ကံမှုသင်ချတဲ့တဏှာကဆိုရင်ထောက်ကံတဲ့သဘောတကယ်လို့မြင်အောင်ကြည့်ရအောင်။
မာရတဲ့ဘောပူတဲ့ဘောထောက်ခံတဲ့ဘောဒီသုံးခုရပြီဆိုလို့ကျင်တာယောစီတဲ့ဘောသွားရင်မှတည်ရင်ယောနေတယ်အဲ့ဒီအနေသာပြီးယောစီကိုသင်ချရတဲ့နေရာကကျယောစီတဲ့ဘောတစ်ခုလုံးမြင်အောင်ကြည့်ကြည့်လို့အောင်မြင်ပြီဆိုလို့ကျင်တာသူမာရတဲ့ဘောကပထဝီဓာတ်ယောစီတဲ့ဘောကအာဘောဓာတ်ပူတဲ့ဘောကဒီဇောဓာတ်ထောက်ခံတဲ့ဘောကဝါယောဓာတ်ဓာတ်လေးပါအဲ့ဒီဓာတ်လေးပါဖြင့်သမာဓိကျောင်းရပါတယ်နော်ထူထောင်လိုက်တဲ့အချိန်ကမှခန္ဓာကိုယ်တစ်ခုလုံးကိုပရမအကြီးဆုံးကောင်းဆုံးမြင်အောင်ဒီဓာတ်လေးပါကိုကြည့်ရကြည့်ရလို့အောင်မြင်မှုရပြီဆိုတော့ဒီလိုလုံးချုံပြီးတော့သိမြင်အောင်ဓာတ်အပေါ်မှာကတ်ထားကတ်ထားလိုက်လို့ရှိရင်ဘုပုဂ္ဂိုလ်ကပထဝီဓာတ်ပါဠိလိုကြည့်ရင်လည်းပထဝီဓာတ်အာဘောဓာတ်ဒီသောဓာတ်ဝါယောဓာတ်မင်းနည်းနည်းရှုရတယ်မမြင်ဘူးဆိုရင်တော့မြင်အောင်အဲ့ဒီဓာတ်တွေကိုကျင်းခံများစွာထက်ထက်ထက်ကတော့လေ့ကျင့်အောင်ပါတယ်လေ့ကျင့်လိုက်လို့အောင်မြင်ပြီဓာတ်တွေကကျူတိုင်းရပြီဆိုတဲ့အခါကျမှဒီဓာတ်တွေစိတ်ကိုမြင်အောင်ပြန်သင်ရတယ်အဲ့ဒီလိုပထဝီဓာတ်အာဘောဓာတ်ဒီသောဓာတ်ဝါယောဓာတ်ဆိုပြီးဓာတ်လေးပါးဖြင့်သမာဓိထူထောင်ရတယ်ဘာကြောင့်ဒီသမာဓိထူထောင်ရအဲ့ဒီသမာဓိထူထောင်ရတဲ့အကြောင်းနဲ့ပတ်သက်လို့ဥစဉ်ကြီးကနည်းနည်းတော့ရှင်းနေတယ်နော်သမာဓိထူထောင်တဲ့အပိုင်းမှာဝိတ္တရိမေအထက်ကရာကသမာဓိအာနိသန္တဘိုင်းဆိုပြီးတော့သိတာပေါ်ပြထားပါတယ်သမာဓိနိဒေသရဲ့နောက်ဆုံးသမာဓိကြောင့်ရနိုင်တဲ့အကျိုး၅ခုရှိနံပါတ်၁အကျိုးကဒိဋ္ဌတောအတုကဝိခါရမြတ်မောဘုရားမှာချမ်းသာစွာနေထိုင်ရခြင်းအကျိုးရှိအဲ့ဒီအကျိုးကိုညော်လင့်ပြီးတော့သမာဓိထူထောင်တဲ့ပုဂ္ဂိုလ်တွေရှိတယ်ဘယ်လိုပုဂ္ဂိုလ်တွေလဲယဟန္တာအရှင်မြတ်